ပါရှင်ဝါရှင်တန်ဒီစီမြို့တော်ဗီယူအမေရိကန်တန်ကနေ2015ခုနှစ်စက်တင်ဘာလ30ရက်ပေါ်ထူးလေးညနေခင်းတီဗီစစ်စင်တွေကိုမြန်မာစံတော်ချိန်ညနေ9နာရီကနေ10နာရီအထိလိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်။နောက်ပိုင်းနာရီဝက်မှာတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အထူးစစ်စင်တွေကိုထုတ်လွှင့်ပေးသွားပါမယ်ရှင်။အဲစလာမစ်စစ်သွေးကြော်တွေကိုတိုက်ခိုက်ချေမှုန်းနိုင်ရေးဟာအလွယ်ကူတဲ့အပြင်ချိန်တိုအတွင်းမှာပြည့်ပြည့်မဲ့လုပ်ငန်းမဟုတ်ဘူးလို့အမေရိကန်သမ္မတ Barack Obama ကပြောလိုက်ပါတယ်။ဥရောပရောက်ရွှေပြောင်းဒုက္ခတဲ့ရေကူးကြီးဖြစ်ရှိမှုအတွက်ရမုံငွေအမေရိကန်ဒေါ်လာ 1.8 ဘီလီယံထည့်ဝင်သွားမယ်လို့ကမ္ဘာထိပ်တန်းစက်မှုနိုင်ငံကြီး9နိုင်ငံကကြေညာပေးလိုက်ပါတယ်။လာမယ့်မြန်မာယူကောက်ပွဲလွတ်လပ်ပြီးတော့တရားမျှတပါမလားဆိုတာမိကုံထုတ်စရာတွေအများကြီးရှိနေတယ်လို့ယူကောက်ပွဲစောင့်ကြည့်လေ့လာနေတဲ့လူမှုအဖွဲ့တွေကပြောဆိုလိုက်ပါတယ်။အခုပြမဆုံနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။ IS Islamic စစ်သွေးကြွတွေကိုတိုက်ခိုက်ချေမှုရေးဟာမလွယ်ကူတဲ့အပြင်အချိန်တိုအတွင်းပြည့်ပြတ်မဲ့လုပ်ငန်းမဟုတ်ဘူးလို့ American သမ္မတ Barack Obama ကပြောဆိုလိုက်ပါတယ်။အင်္ဂါနေ့က IS စစ်သွေးကြွချေမှုရေးတိုးတက်မှုအခြေအနေကိုကုလသမဂ္ဂမှတင်ပြတဲ့အစည်းအဝေးပွဲအတွက်အခုလိုပြောကြားခဲ့တာပါ။ ISIL taking root in areas that already are suffering fromကျွန်တော်တို့ရဲ့ချင်းကဲ့ဆောင်ရွက်မှုတွေကအချိန်ကြာပါလိမ့်မယ်။ကြွယ်ကူမဲ့ကိစ္စလည်းမဟုတ်ပါဘူး။အုတ်ချွေးညံ့ဖြစ်တဲ့နိုင်ငံတွေတချို့ပြည်တွင်းစစ်ဒါမှမဟုတ်ဂိုင်းကနာဆွဲတိုက်ပွဲတွေဖြစ်နေတဲ့ဒေသတွေမှာ IS စစ်သွေးကြွတွေကထိုးဖောက်ဝင်ရောက်နေရာယူနေကြပါတယ်။သူတို့အခြေဆိုင်လှုပ်ရှားတဲ့နိုင်ငံတွေမှာနေမှာကျွန်တော်တို့နိုင်ငံတွေထဲမှာပါသူတို့ကိုတစ်ဆာခံတဲ့သူတွေရှိလာနေပြီးသူတို့ဟာလူမှုကွန်ရက်တွေကိုထိရောက်ရောက်အသုံးချနေနိုင်ပြီးတော့ကြံ့ကြံ့ခံရပ်တည်နေနိုင်ကြတော့မှာပဲ။ဒါကြောင့်အခုလှုပ်ရှားမှုဟာအချိန်ယူလို့ရမယ်လှုပ်ရှားမှုအဖွဲ့တစ်ခုတည်းကိုချိန်မိုးရမှာမဟုတ်ပဲသူတို့ရဲ့အယူဆကိုတိုက်ဖြတ်ပြရမှာဖြစ်တယ်လို့သမ္မတဥပမာကပြောသွားခဲ့တာပါ။IS စစ်သွေးကြွတွေကိုချေမှုန်းနိုင်ဖို့အတွက်တိကျခိုင်မာတဲ့အစီအစဉ်တွေချမှတ်လို့ဆောင်ကြဖို့ဒီကုလသမဂ္ဂမှာပဲကမ္ဘာကောင်းဆောင်တွေကိုသမ္မတဥပမာတိုက်တွန်းပြောကြားခဲ့ပြီးတဲ့ဒီနေ့အကြာမှာအခုလိုထပ်မံပြောဆိုတာလည်းဖြစ်ပါတယ်။အစိုးရအဖွဲ့ချေမှုန်းရေးကမ္ဘာလုံးဆိုင်ရာလှုပ်ရှားမှုဖြစ်တဲ့သူရဲ့ဒီတောင်းဆိုမှုကိုနိုင်ငံတွေနဲ့အဖွဲ့အစည်းပေါင်း100ကျော်ကတုံ့ပြန်ခဲ့ကြတယ်လို့အထူးညီလာခံပြည်ပမှာပြုလုပ်တဲ့IS အကြံဖက်အဖွဲ့နဲ့အစွန်းရောက်အကြံဖက်ဝါဒချန်ပီယံတိုက်ခိုက်ရေးဆိုင်ရာထိပ်သီးဆွေးနွေးပွဲမှာကမ္ဘာပတိအဖြစ်ဦးဆောင်ချင်ပါခဲ့တဲ့သမ္မတဥပမာကပြောသွားပါတယ်။အစိုးရအဖွဲ့ချိန်မိုးရေးကျူပတ်မှုဟာရေရှည်လှုပ်ဆောင်ရမယ့်ကိစ္စဖြစ်ပြီးအောင်မြင်မှုတွေရောစုပ်ယုပ်မှုတွေပါရှိလိမ့်မယ်လို့လည်းသူကပြောခဲ့ပါတယ်ရှင်။ဒုတိယကမ္ဘာစစ်ပြီးချိန်ကလေးကဆိုရင်ကမ္ဘာပေါ်မှာဆိုးဝါးဆုံးကြုံရတဲ့ရွှေ့ပြောင်းဒုက္ခတဲ့အရေးကိုကူညီဖြည့်ရှင်ရေးကုလသမဂ္ဂအကူအညီပေးရေးအဖွဲ့အစည်းတွေကိုရန်ပုံငွေအမေရိကန်ဒေါ်လာ 1.8 ဘီလီယံထည့်ဝင်မယ်လို့ကမ္ဘာထိပ်တန်းစက်မှုနိုင်ငံကြီးခုနှစ်ခုကကတိပေးလိုက်ပါတယ်။နယူးယောက်မြို့မှာကျင်းပနေတဲ့ကုလသမဂ္ဂအထွေထွေညီလာခံပြင်ပမှာ G7 အစည်းအဝေးတစ်ခုကိုအင်္ဂါနေ့ကလုပ်ခဲ့ပြီးတဲ့နောက်အခုကြေညာချက်ထွက်လာတာပါအစည်းအဝေးတက်ရလာသူတွေထဲမှာပင်လယ်ကွေ့နိုင်ငံတွေကခေါင်းဆောင်တွေနဲ့ရွှေ့ပြောင်းဒုက္ခသည်တွေအလုံးရင်းနဲ့ဝင်လာနေတာကိုရင်ဆိုင်နေရတဲ့ဥရောပနိုင်ငံတချို့ကခေါင်းဆောင်တွေပါဝင်ပါတယ်တခြားအနေနဲ့ဆီးရီးယားနဲ့အီရတ်နိုင်ငံတွေအတွင်းကဒုက္ခသည်တွေကိုအကူအညီပေးဖို့ဂျပန်နိုင်ငံကရာပုံငွေတန်း810ကူညီမယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကကြေညာပါတယ်အဲ့ဒီနိုင်ငံကနေထွက်ပြေးလာတဲ့ဒီဒုက္ခတွေအရေအတွက်အများဆုံးဖြစ်နေတာပါ။ဒါပြင်အရှေ့လယ်ပိုင်းနဲ့အာဖရိကမှာငြိမ်းချမ်းရေးတည်ဆောက်မှုအတွက်အသုံးပြုဖို့နောက်ထပ်ဒေါ်လာတန်း950ကူညီမယ်လို့လည်းဂျပန်ကကြေညာထားပါတယ်။စစ်ပွဲနဲ့ဆင်းရဲမွဲတေမှုဒဏ်တွေကနေလွတ်မြောက်ဖို့အတွက်အန္တရာယ်များလာတဲ့မြေရေးပင်လယ်ကိုဖျက်ပြီးအရှေ့လယ်ပိုင်းနဲ့အာဖရိကဒေသတွေကနေထွက်ပြေးလာကြတဲ့ရွှေ့ပြောင်းဒုက္ခတွေအရေအတွက်ဟာဇန်နဝါရီလကတည်းကဆိုရင်9,250,000နီးပါးရှိသွားပြီလို့ကုလသမဂ္ဂကပြောပါရယ်။ဒီထဲက3,830,000ဟာဂရိနိုင်ငံကမ်းခြေတွေကိုရောက်သွားကြပြီးတော့နောက်ထပ်ဒီ3,290,000ကတော့အီတလီကမ်းခြေတွေမှာရောက်သွားပါရယ်ရှင်။မြန်မာနိုင်ငံမှာတရားရေးဌာနတွေနဲ့ပြည်သူတွေအကြယုံကြည်မှုတည်ဆောက်ဖို့လိုအပ်နေတယ်လို့ EU ဥရောပသမ္မတနဲ့ရန်ကုန်မြို့ပြည်သူ့ရှာကောင်စီတို့ပူးပေါင်းဆောင်ရွက်မဲ့ My Justice အသိပညာပေးရေးအစီအစဉ်ကိုဦးဆောင်သူကပြောဆိုလိုက်ပါတယ်။ဒီ My Justice အစီအစဉ်မှာအောက်ခြေအစ်ပြည်သူလူထုတွေအရက်ဖက်အဖွဲ့အစည်းတွေအပါအဝင်ဥပဒေရေးရာကျွမ်းကျင်သူတွေတရားမျှတမှုဆိုင်ရာအဖွဲ့အစည်းတွေပူးပေါင်းပြီးပြဿနာတွေကိုတရားမျှတစွာဖြေရှင်းတတ်အောင်အသိပညာပေးလုပ်ငန်းတွေဆောင်ရွက်သွားမှာဖြစ်ပါတယ်။My Justice အစီအစဉ်ကနေရာဇဝတ်မှုဆိုင်ရာတရားမျှတမှုတွေကိုပဲလေ့လာဆောင်ရွက်သွားမှာမဟုတ်ဘဲပြည်သူတွေနေစဉ်ရေးဆိုင်နေရတဲ့တရားမျှတမှုမရှိတဲ့အကြမ်းဖက်လိုက်စားမှုပြဿနာတွေကိုပါနားလည်ဖြေရှင်းနိုင်အောင်ကူညီသွားမှာဖြစ်တယ်လို့ဒီအစီအစဉ်ကိုဦးဆောင်သူပီတာဗီနာကပြောပါရယ်ဒီစီမံကိန်းအတွက်ယူရိုသန်း20ထောက်ပံ့ပေးမယ်မြန်မာနိုင်ငံဆိုင်ရာ EU ဥရောပသမဂ္ဂကိုယ်စားလှယ်ရုံးက Isabel Faria de Almeida ကလည်းတရားဥပဒေစိုးမိုးရေးဟာဒီမိုကရေစီအသွင်ကူပြောင်းနေတဲ့မြန်မာနိုင်ငံအတွက်အရေးကြီးတယ်လို့ဆိုပြီးဒီကိစ္စဦးစားပေးဆောင်ရွက်ဖို့လိုအပ်တဲ့အကြောင်းပြောဆိုခဲ့ပါတယ်။မနေ့ကစက်တင်ဘာလ29ရက်နေ့မှာစတင်လိုက်တဲ့ဒီ My Justice အစီအစဉ်ကိုအစပိုင်းမှာတော့ Justice Center လို့ခေါ်တဲ့တရားရေးဌာနတွေရှိတဲ့ရန်ကုန်နဲ့မော်လမြိုင်မြို့တွေမှာစတင်သွားမှာဖြစ်ပြီးတော့နောက်ပိုင်းကျရင်တော့တရားမျှတမှုအတွက်ပညာပေးဖို့လိုအပ်နေတဲ့ပြည်내နဲ့တိုင်းဒေသကြီး6ခုမှာဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာပြီးခဲ့တဲ့ဩဂတ်စ်လက
ဘုံဖောက်ခွဲမှုကိုကျူးလွန်တယ်လို့အဓိကတန်တရားရှိထားသူကိုတခြားလူတစ်ယောက်ကဘုံထောင်ခိုင်းခဲ့တာဖြစ်တယ်လို့သူရဲ့ရှင်းလင်းကဒီနေ့ပြောလိုက်ပါတယ်။ထိုင်းနိုင်ငံအတွင်းဘုံခောက်ဖောက်ခွဲခံခဲ့ရတဲ့ဖြစ်စဉ်တွေထဲမှာအဆိုးအဝါဆုံးဖြစ်တဲ့ဒီဖောက်ခွဲမှုကြောင့်သေဆုံးသူအများပြားထဲမှာနိုင်ငံသား14ဦးပါဝင်ပါတယ်။ပြည်ခဲ့တဲ့နှစ်ကဖြစ်ခဲ့တဲ့နိုင်ငံရေးဆန္ဒပြပွဲတွေရဲ့ရိုက်ခတ်မှုတန်ကနေပြန်ပြီးနလန့်ထူဖို့စ조사နေရတဲ့ထိုင်းကမ္ဘာလက်အခီးတွားလုပ်ငန်းအတွက်တော့ဒီဖောက်ခွဲမှုကအတော်လေးအထိနာစေခဲ့ပါတယ်။ဩဂတ်စ်လကဖမ်းဆီးခဲ့တဲ့သူကိုဘီလယ်မိုဟာမက်ဆိုတဲ့နာမည်နဲ့ရောအဒမ်ကာရာဒက်ဆိုတဲ့နာမည်နဲ့ပါထိုင်းအာဏာပိုင်တွေကရင်ညွှန်းခေါ်ဆိုပါတယ်။သူဟာလုံခြုံရေးကင်မရာတွေကနေရိုက်ယူထားတဲ့ဗီဒီယိုတွေထဲမှာတွေ့ရတဲ့အေယာဝန်လေးမျက်နှာနှက်ဖျားနေရာမှာဘုံပေါက်ကွဲမှုမဖြစ်ခင်ကြောပုတ်အိတ်တလုံးကိုချသွားတဲ့အင်ဂျီအဝါယာဝတ်ထားသူဖြစ်တဲ့ဆိုတာဝင်ခံထွက်ဆိုထားတယ်လို့လည်းထိုင်းအာဏာပိုင်တွေကတောက်ကြနေတုန်းကပြောဆိုခဲ့ပါတယ်။အဗ်ဒူလာအဗ်ဒူလာမန်ဆိုတဲ့လူကနတ်ကုန်းမှာအိတ်ကိုသွားချဖို့သူ့ရဲ့အမှုတွေကိုပြောခဲ့တာလို့ဘီလရဲ့ရှင်းနေဖြစ်သူချူချက်ကမ်ပိုင်ကပြောပါတယ်။သူ့ရဲ့အမှုတွေကိုယ်တိုင်ကဝင်ခံထွက်ဆိုချက်ကိုလိုလိုလားလားပေးခဲ့တာဖြစ်တယ်လို့လည်းရှင်းနေကပြောပါတယ်။သူ့မှုတွေဟာမူလကဒီတရုတ်နိုင်ငံရှီကျန်ဒေတာဥရမ်ကီမြို့တော်ကဖြစ်တယ်လို့ရှင်းနေချုံချက်ကပြောပါတယ်။ပြည်လဲဟာတူရကီနိုင်ငံကုလက်မဲ့အတူနဲ့ထိုင်းနိုင်ငံတဲကိုဝင်ခဲ့တာလို့လည်းရှင်းနေကပြောပါရရှင်။ဖိလစ်ပိုင်နိုင်ငံကတရားမဝင်အသေးစားရွှေတူးဖို့ရေးလုပ်ငန်းတွေရဲ့စိုးရွားတဲ့လုပ်ငန်းခွင်အခြေအနေအောက်မှာအရွယ်မြောက်သေးတဲ့ကလင်းငယ်ထောင်တဲ့ချီနေ့စဉ်ဆွန့်ဆာဆာအလုပ်လုပ်ကိုင်နေကြတာကိုဟန်ထားဖို့ဖိလစ်ပိုင်စိုးရွားကပြက်ကွက်နေတယ်လို့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့တခုကတကယ်လို့ပြောဆိုလိုက်ပါရတယ်။အသက်6နှစ်အထိငယ်တဲ့အရွယ်မရောက်သေးတဲ့ကလင်းငယ်တချို့ဟာဘေးကင်းလုံခြုံမှုမရှိတဲ့ဒီ82ပေအမြင့်ရှိတဲ့ရွှေရွန်းတွေဒါမှမဟုတ်မြစ်ချောင်းပင်လယ်ကမ်းရိုးတန်းတွေတခြားရေအောက်နေရာတွေမှာကျန်းမာရေးအတွက်ထိခိုက်စေနိုင်တဲ့ပြရားနဲ့အစိတ်တင့်တန်တဲ့ပစ္စည်းတွေပါဝင်တဲ့ရွှေတူးဖို့ရေလုပ်ငန်းတွေမှာအလုပ်လုပ်ကိုင်နေကြရတယ်လို့လူ့ခွင့်ရေးစောင့်ကြည့်အဖွဲ့ Human Rights Watch ရဲ့အစင်ကစားထဲမှာဖော်ပြထားတာပါ။လူရောက်မျိုးအခြေစိုက်တီအဖွဲ့ကြီးက2014နဲ့2015ခုနှစ်တည်းအတွင်းဖိလစ်ပိုင်နိုင်ငံအရှေ့ပိုင်းကာမာရင်းစ်နော်တန်နဲ့မက်စ်ပိတ်ဒေသတွေမှာကိုယ်တိုင်ကွင်းဆင်းလေလာပြီးတော့အသက်6နှစ်နဲ့18နှစ်အကြားရွှေရင်းလုံသားကလေးငယ်69ဦးအပါအဝင်လူ139ယောက်ကိုတွေ့ဆုံမေးမြန်းခဲ့တာလို့ပြောပါတယ်။အစိုးရကပြုစုထားတဲ့စာရင်းအရဖိလစ်ပိုင်နိုင်ငံမှာ2017ခုနှစ်အတွင်းကလေးလုံသား5သန်းခွဲရှိပြီးတော့ဒီအထက်မှာ3သန်း2000ဟာအလုတ်ချိန်နိုင်ပေါင်းများစွာအလုတ်လုံနေရတာဒါမှမဟုတ်အနေရရှိတဲ့အလုတ်ခွင်တွေမှာအလုတ်လုံနေရကြကြောင်းအလုတ်ကလေးအလုတ်သမားအာရမစိတ်ခန့်ခံရတာဖြစ်တယ်လို့ဆိုပါတယ်အခုလိုအသေးစားရွှေတူးဖို့ရေလုပ်ငန်းတွေမှာကလေးလုံအားအသုံးပြုမှုတွေကိုစုံစမ်းချက်မှတ်ပြီးတထုတူးဖို့ရေလုပ်ငန်းတွေမှာကလေးလုံအားအသုံးပြုမှုတွေကိုကင်တွယ်ဖြည့်ရှင်းနိုင်မဲ့မဟာဗျူဟာတရက်အစိုးရကချမှတ်ဆောင်ရွက်ဖို့ HRW လူခွင့်ရေးအဖွဲ့ကြီးကတိုက်တွန်းထားပါတယ်ရှင်ပြပကိုထွက်ပြေးသွားတဲ့အမေရိကန်ထောက်လှမ်းရေးကန်ထရိုက်ဝန်ထမ်းဟောက်အက်ဒဝတ်စနိုဒန်ဟာလူမှုကွန်ရက်ဆက်သွယ်ရေးနည်းတစ်ခုဖြစ်တဲ့ Twitter ကိုပထမဆုံးစပြီးတော့အသုံးပြုလိုက်ပါတယ်။ကျွန်တော်ပြောတာကကိုအခုကြားရပြီလားလို့ဆိုရမယ် Can you hear me now ဆိုတာကိုအင်္ဂါနေ့အမေရိကန်ရှေ့ဘက်ဒေသစံတော်ချိန်နေ့လယ်ပိုင်းလောက်ဒီစနိုဒန်က Twitter မှာရေးခဲ့တာပါ။သူဟာအမေရိကန်မျိုးသားလုံခြုံရေးအေဂျင်စီ NSA ရဲ့ contract ဝန်ထမ်းဟောက်ဖြစ်ပြီးတော့အမေရိကန်ထောက်လှမ်းရေးအစီအစဉ်တွေနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်အထောက်အထားတွေကိုဖွင့်ချခဲ့တဲ့သူပါ။student ရဲ့ twitter ဟာအစစ်မှန်ဖြစ်တယ်ဆိုတာကို twitter company ကအတည်ပြုပါတယ်တနအီအတွင်းမှာပဲသူ့ရဲ့ twitter ကိုမပြတ်စောင့်ကြည့်ရယူမဲ့တခြား twitter အသုံးပြုသူပေါင်း 18,500 ရှိခဲ့ပါတယ်ဒါပေမဲ့သူကတော့သူ့ရဲ့အလုပ်ရှင်ဟောင်းဖြစ်တဲ့ NSC ရဲ့ twitter တစ်ခုတည်းကိုပဲမပြတ်စောင့်ကြည့်ရယူမယ်လို့ထည့်ရေးထားပါသေးတယ်သူဟာအစိုးရအတွက်အလုပ်လုပ်ခဲ့ဘူးသူဖြစ်ပြီးအခုတော့အများပြည်သူအတွက်အလုပ်လုပ်နေပါပြီလို့လည်းသူ့ရဲ့ twitter ပုံကွေအချက်လက်ထဲမှာ snowden ကသူကိုယ်တိုင်ပဲဖော်ပြထားပါတယ်အင်္ဂါနေ့နှောင်းပိုင်းရောက်လာတဲ့အခါမှာတော့ဒီသူ့ရဲ့ Twitter ကိုမပြတ်စောင့်ကြည့်ရယူသူပေါင်း6သိန်းကျော်အထိရှိသွားတာမို့ NSA ရဲ့ Twitter ကိုမပြတ်စောင့်ကြည့်ရယူသူ 9,900 နီးပါးထက်တောင်မှအများကြီးပိုများသွားတာဖြစ်ပါရဲ့ရှင်။အာဖဂန်နစ္စတန်နိုင်ငံမြောက်ပိုင်းကကန်ဒက်စ်မြို့ကိုတာလီဘန်တွေလက်ထဲကနေပြန်သိမ်းနိုင်ဖို့လုံခြုံရေးတပ်ဖွဲ့တွေကစ조사နေတာနဲ့အမျှဒီကနေ့တိုက်ပွဲတွေအပြင်းထန်ဆက်ဖြစ်နေပါတယ်။တာလီဘန်တွေကကန်ဒက်စ်မြို့ကိုဒီသတင်းပတ်အစောပိုင်းမှာသိမ်းပိုက်ခဲ့တာဖြစ်ပြီးတော့သူတို့အတွက်တော့အဓိကအောက်ပွဲကြီးတစ်ခုပါ။ကန်ဒက်စ်မြို့တိုက်ပွဲတွေအတွင်အရက်သား100ကျော်သေဆုံးဒါမှမဟုတ်ဒဏ်ရာရထားပြီးမြို့ကနေလူပေါင်း6000ကျော်ထွက်ပြေးသွားပြီလို့အာဖဂန်နစ္စတန်ဆိုင်ရာကုလသမဂ္ဂအထောက်အကူပြုအဖွဲ့ UNAMA ကပြောပါရယ်။တောင်ပိုင်းကနောက်ထပ်စစ်အင်အားတွေကန်ဒက်စ်မြို့ကိုပို့ဖို့အာဖဂန်စတက်ကစ조사နေတာပါ။ဒါပေမဲ့လည်းတာလီဘန်တွေချထားတဲ့လမ်းအတားအဆီးတွေနဲ့မြေမြုပ်မိုင်းတွေကြောင့်ဘန်ကလန်ခရိုင်ကနေရှေ့ဆက်သွားလို့မရနိုင်ပဲဖြစ်နေပါရယ်။ဘန်ကလန်မြောက်ပိုင်းမှာတိုက်ပွဲတွေအပြင်းထန်ဆက်ဖြစ်နေတယ်လို့တာလီဘန်ပြောခွင့်ရသူဇာဘီဘူလာမူဂျဟစ်ကဒီကနေ့ပြောပါတယ်အာဖဂန်တိုက်ပွဲတွေကိုအာဖဂန်တပ်ဖွဲ့တွေကိုအထောက်အကူဖြစ်စေဖို့အတွက်အမေရိကန်စစ်လေယာဉ်တွေကနေပြီးတော့ဒီအင်္ဂါနေ့မှာတိုက်ခိုက်မှု2ကြိမ်လုပ်ပေးခဲ့ပါတယ်
ညပေါင်းတပ်ဖွဲ့တွေနဲ့အာဖဂန်တပ်ဖွဲ့တွေအပေါ်ချင်းချမှုတစ်ခုကိုဆုံးသတ်ဖို့ပထမတိုက်ခိုက်မှုကိုလုပ်ခဲ့တာဖြစ်တယ်လို့အမေရိကန်ဦးဆောင်တဲ့မြောက်အတလန္တိတ်စစ်ဆေးချုပ်နေတိုမဟာမိတ်အဖွဲ့ပြောခွင့်ရတဦးကပြောပါတယ်ညဘက်မှာလုပ်တဲ့ဒုတိယတိုက်ခိုက်မှုကတော့ကန်တက်စ်မြို့လေဆိပ်ပတ်ဝန်းကျင်ဒေသကိုပစ်မှတ်ထားခဲ့တာပါအဲ့ဒီနေရာဟာတာလီဘန်တွေကထိုးစစ်ကြီးတရက်နဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်အင်ဂါနီနာမိုင်တို့ကတိုက်ပွဲတွေအပြင်းထန်ဖြစ်ခဲ့တဲ့နေရာပဲဖြစ်ပါရဲ့ရှင်အမျိုးသမီးငယ်ရီပညာရေးနဲ့ပတ်သက်တဲ့အရေးပါတဲ့လှုပ်ရှားမှုတစ်ခုမှာအမေရိကန်သမ္မတကတော်မီရှဲအိုဘားမားကအမျိုးသမီးနဲ့ကလေးငယ်တွေကိုစွန့်ရည်မြင့်တင်စေမယ့်အားပေးစကားတစ်ချို့ပြောသွားခဲ့ပါတယ်။ကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်ဖို့ကြိုးစားတဲ့အခါအချစ်ဆိုတာကိုဦးစားမပေးကြဘူးသမ္မတကတော်ကပြောသွားပါတယ်။သမ္မတကတော်မီရှဲနဲ့အတူရုပ်ရှင်သရုပ်ဆောင်ရှာလီစထရုံး၊ဩစတြေးလျဝန်ကြီးချုပ်ဟောင်းဂျူလီယာဂီလန်နဲ့တခြားပုဂ္ဂိုလ်တစ်ချို့ပါဝင်တဲ့ဂလမောဝါမဂဇင်းကစီစဉ်တဲ့ဆွေးနွေးပွဲတစ်ခုမှာအခုလိုမျိုးပြောသွားခဲ့တာပါ။မျိုးသမီးငယ်တွေအနေနဲ့ကိုယ်ကံကြမ္မာကိုဖန်တီးနိုင်သူတွေဖြစ်ဖို့လိုတယ်လို့လည်းမင်းသမီးသရုံးကလည်းဒီတက်ရောက်လာတဲ့သူတွေကိုပြောသွားပါတယ်။ထက်မြက်တဲ့အမျိုးသမီးတစ်ယောက်လောက်ဆွဲမက်စရာကောင်းတဲ့အမျိုးသမီးဆိုတာမရှိဘူးလို့ဆိုပြီးအထူးသဖြင့်အမျိုးသမီးငယ်တွေကိုဘယ်လိုပြုမူနေထိုင်ရမလဲဆိုတဲ့သတ်မှတ်ပြောဆိုမှုတွေကလည်းကြော်လွန်နေထိုင်နိုင်အောင်အမျိုးသမီးတွေကိုယ်တိုင်ကစူးစမ်းကြရလိမ့်မယ်လို့လည်းသူကပြောသွားပါတယ်။အခုလှုပ်ရှားမှုဟာဆိုရင် main clinic ရဲ့ပညာသင်ကြားခွင့်ရရှိရည်ရချက်နဲ့သမ္မတကတော် Michelle Obama ရဲ့အင်ဂျူရောကဥဆောင်ကမကထဖြူကျိုးပန်းနေတဲ့Let Girls Land လှုပ်ရှားမှုဆောင်ရွက်နေတဲ့အချိန်နဲ့လည်းတိုက်ဆိုင်နေတာဖြစ်ပါရဲ့ရှင်ဆလပီသတင်းဆောင်မတွေကိုတင်ပြပေးပါမယ်။ကမ္ဘာကြီးနဲ့သူ့နိုင်ငံအကြားဆက်ဆံရေးစာမျက်နှာသစ်စတင်ဖွင့်လှစ်လိုက်ပြီလို့အီရန်သမ္မတဟက်ဆန်ရိုဟာနီကကုလသမဂ္ဂအထွေထွေညီလာခံမိန့်ခွန်းမှာပြောသွားပါတယ်။အီရန်နျူကလ িয়ার သဘောတူညီချက်အကောင့်ထဲပေါ်လာတဲ့အချိန်ကြာရင်စီးပွားရေးပူးပေါင်းဆောင်ရွက်တွေတိုးချဲ့လုပ်သွားဖို့ကိုလည်းမစ္စတာရိုဟာနီကပြောသားခဲ့ပါတယ်။ VOA နိုင်ငံခြားရေးဌာနဆိုင်ရာသတင်းတောက်ပမ်ဒော့ကင်းစ်ကုလသမဂ္ဂဌာနချုပ်ကပေးပို့ထားတဲ့သတင်းကိုတော့မဆုမွန်ကတင်ပြပါမယ်ရှင်။အခုဆိုရင်အီရန်နျူကလ িয়ার အရေးစစ်ဆက်ညှိနှိုင်းသူတွေသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ပြီးဖြစ်လို့လက်တွေ့အကောင့်ထဲပေါ်ဖို့အတွက်ပထမအဆင့်ခြေလှမ်းတွေစနိုင်ကြပါပြီ။အီရန်ကလည်းကမ္ဘာစီးပွားရေးလုပ်ငန်းအတွက်လမ်းဖွင့်ပေးထားတဲ့ဒဏ်ခတ်အရေးယူမှုတွေကနေကင်းလွတ်တဲ့နိုင်ငံတစ်ခုဖြစ်လာဖို့မျှော်လင့်နေတာပါ။ GCPOA နျူကလ িয়ার သဘောတူညီစာချုပ်ချုပ်ပြီးတဲ့နောက်မှာအီရန်အနေနဲ့စီးပွားရေးထိတွေ့ဆက်ဆံမှုတွေနဲ့အတူဖွံ့ဖြိုးတိုးတက်မှုတွေနဲ့အနေတဆင့်လုံခြုံမှုနဲ့တည်ငြိမ်မှုရရှိလာအောင်ဆောင်ရွက်နိုင်တယ်ဆိုတာကိုပြသဖို့အစဉ်အသင့်ရှိနေပါတယ်။အီရန်ကသူ့ရဲ့နျူကလ িয়ার အစီအစဉ်ဟာငြိမ်းချမ်းတဲ့ရည်ရွယ်ချက်နဲ့ဖြစ်တဲ့ဆိုတာကိုအစစ်စစ်ခံပြီးနိုင်ငံတကာရဲ့ပိတ်ဆို့မှုတွေကနေကင်းလွတ်ခွင့်ရဖို့ကြိုးပမ်းနေတာဖြစ်ပါတယ်။သဘောတူညီချက်သာအပြည့်အဝအကောင့်ထဲပေါ်လာရင်တော့ကမ္ဘာကြီးဟာပုံမလုံးကြုံတဲ့နေရာတစ်ခုဖြစ်လာလိမ့်မယ်လို့အမေရိကန်သမ္မတအိုဘားမားကပြောပါတယ်။ဒါပေမဲ့အီရန်ကသဘောထားတင်းမာနေသူတွေကိုလည်းသူကအခုလိုပြောသွားပါတယ်။ Chanting death to America does not create jobs.အမေရိကန်ကြဆုံးပါစေလို့ကြွကြော်တာကအလုတ်ကင်တွေဖန်တီးမပေးနိုင်တယ်လို့အီရန်ကိုပိုပြီးလုံခြုံမှုရှိစေမှာလည်းမဟုတ်ပါဘူး။အီရန်အနေနဲ့လမ်းကြောင်းပြောင်းလုပ်မှသာဒေသလုံခြုံရေးအီရန်ပြည်သူတွေနဲ့ကမ္ဘာကြီးလုံခြုံရေးအတွက်ကောင်းလာစေပါလိမ့်မယ်။အမေရိကန်မှာတော့ Republican Party ကနေသမ္မတရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြမဲ့သူတွေရဲ့ဝေဖန်မှုတွေနဲ့ Congress လွှတ်တော်ရဲ့တင်းကျပ်တဲ့စောင့်ကြပ်မှုတွေအောက်မှာအီရန်နျူကလ িয়ার သဘောတူညီချက်ဆက်ရှိနေစေဖြစ်ပါတယ်။ Never ever ever အီရန်နဲ့ရယူခဲ့တဲ့သဘောတူညီချက်လောက်ညံဖျင်းတဲ့ဆေးဆက်ညှိနှိုင်းမှုမျိုးကျွန်တော်ဘဝမှာတစ်ခါမှမတွေ့ဘူးတစ်ခါဆိုတစ်ခါမှမတွေ့ဘူးတာပါခင်ဗျာအီရန်သဘောတူညီချက်နဲ့ပတ်သက်လို့နိုင်ငံတကာနဲ့အီရန်ခေါင်းဆောင်တွေရဲ့အစိုးမြင်ဝေဖန်မှုတွေကိုလည်းသမ္မတအိုဘားမားအစိုးရရင်ဆိုင်နေရတာဖြစ်ပါတယ်ဒီသဘောတူညီချက်ထောက်ခံသူတွေကိုအီရန်ခေါင်းဆောင်ခါမီနီကတော့အတွေးမှမခံပါဘူးအမေရိကန်ဟာမကောင်းဆိုးဝါးဖြစ်တဲ့အီရန်ကအစ္စရေးကိုဖျက်ဆီးဖို့ရည်ရွယ်ထားတယ်ဆိုတာတွေကိုသူကရှင်းရှင်းလင်းလင်းပြောထားပါတယ်။အီရန်နျူကလ িয়ার ရေးနဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့အမေရိကန်နဲ့အစ္စရေးတို့ကြားကမပြေလည်မှုကိုတော့လာမယ့်နိုဝင်ဘာလတဲ့သမ္မတအိုဘားမားနဲ့အစ္စရေးခေါင်းဆောင်တို့အင်ဖြူရောမှာတွေ့ဆုံကြတဲ့အခါဖြည့်ရှင်းဖို့ကြိုးစားနိုင်ပွဲရှိပါတယ်ရှင်။ဒီလနေ့တုန်းကကျင်းပခဲ့တဲ့ကုလသမဂ္ဂအဖွဲ့ချုပ်ရဲ့ဒီအထွေထွေညီလာခံဖွံ့ဖွဲတွေမှာကမ္ဘာကောင်းဆောင်တချို့ဘင်ကွန်ပြောကြားခဲ့ပါတယ်။တချိန်ထဲမှာပဲဒီကုလသမဂ္ဂဌာနချုပ်ရဲ့အနီးတစ်ဝိုက်မှာသက်ဆိုင်ရာဆွေးရတွေကိုဆန္ဒပြနေတဲ့လူအုပ်တွေလည်းစုဝေးခဲ့ကြတာပါ။ View Within Chat Caroline Presudi ဒီဆန္ဒပြလူအုပ်တွေခေါ်သွားပြခဲ့တာကိုတော့ကိုဝင်းခန့်မောင်ကပြန်လည်တင်ပြပေးထားပါရရှင်။ဆန္ဒပြသူတွေဟာလူသားမှန်အရွယ်ထက်ကြီးမားတဲ့အီရန်သမ္မတဟတ်ဆန်ရိုဟာနီရဲ့ရုပ်ပြောင်ခေါင်းစုကိုဝစ်ဆင်ထားကြပြီးသူမိန်ကုန်းပြောနေချိန်မှာလှဲ့လေပြတ်တာကြပါလေ
ကျွန်တော်တို့ဟာအတိတ်ကိုမေ့ပျောက်သွားမှာမဟုတ်ပေမဲ့အတိတ်ထဲမှာပဲနေထိုင်နေကြမှာတော့မဟုတ်ပါဘူးလို့အီရန်သမ္မတဖာဆန်ရိုဟာနီကပြောကြားသွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒဲလရန်အမဒီဟာသူမသိတဲ့အီရန်နိုင်ငံကတော့အတိတ်မှာပဲနေထိုင်ကြံရစ်တယ်လို့ဆိုပါတယ်။ I think the United Nations is a place where countries come together. ကဘာကူလာသမဂ္ဂအဖွဲ့ချုပ်ဆိုတာကဘာရက်ရက်ကနိုင်ငံတွေအတူတကလာရောက်တွေ့ဆုံပြီးခလေးတွေနဲ့လူငယ်တွေရဲ့အနာဂတ်အတွက်ပုံမကောင်းမွန်တဲ့အနာဂတ်ကိုဆွေးနွေးဖို့ပဲဖြစ်ပါတယ်။ Hassan Rouhani လို့လူမျိုးနဲ့သူ့အစိုးရအတွက်နေရာပေးရမယ့်စင်မြင့်မဟုတ်ပါဘူးရှင်။ဒီအုပ်စုဟာ Iran Nuclear စာချုပ်အတွက်နိုင်ငံကြီး6နိုင်ငံရဲ့ Iran အပေါ်ထောက်ပံ့နေမှုကိုဆန္ဒပြတဲ့အနေနဲ့နောက်ပြန်လမ်းလျှောက်ဆန္ဒပြကြပါတယ်။ Iran executes people not agreements. Iran ဟာသဘောတူညီချက်တွေကိုလိုက်နာမှာမဟုတ်ပါဘူး။လူတွေကိုမျက်ဖို့လောက်ပဲလုပ်နေကြတာပါ။ Iran ဆန္ဒပြသူတွေတို့ပဲ Ukraine နိုင်ငံသားတွေဟာလည်း Russia ရဲ့သူတို့နိုင်ငံအပေါ်လှုပ်ရက်တွေကိုစန့်ကျင်တဲ့အနေနဲ့သမ္မတ Vladimir Putin မိန့်ခွန်းပြောနေချိန်မှာဆန္ဒပြကြပါတယ်။တဆက်ထဲမှာပဲအီဂျစ်နိုင်ငံသားတွေဟာလည်းသူတို့ရဲ့သမ္မတနဲ့ပတ်သက်လို့ဆန္ဒထုတ်ဖော်နေကြပါတယ်ဒီလူဟာအီဂျစ်ရဲ့အာဏာကိုစစ်တပ်ကနေတဆင့်မတရားသိမ်းယူထားတာပါကုလသမဂ္ဂကဒီကိစ္စနဲ့ပတ်သက်ပြီးဘာမှဖြစ်ရှင်းပြတာမျိုးမရှိပါဘူးတချို့ဆန္ဒထုတ်ဖော်သူတွေကလည်းတိတ်ဆိတ်ချင်းကနေတဆင့်သူတို့ရဲ့အတန်ကိုပြောကြပါတယ်ဖယ်လွန်ကုန်းအဖွဲ့ကတော့သူတို့ရဲ့စိတ်ငြိမ်တဲ့တရားထိုင်လေ့ကျင့်ခန်းကိုအသုံးပြုပြီးတရုတ်အစိုးရကိုဆန္ဒပြကြပါတယ်ကုလသမဂ္ဂအဖွဲ့ချုပ်အဆောင်ကနေဒီဘလောက်ပဲဝေးတဲ့ဒီနေရာဟာဆန္ဒပြသူတွေရဲ့သူတို့ရဲ့ခေါင်းဆောင်တွေစီအနီးကပ်ဆုံးရောက်နိုင်တဲ့နေရာပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့ပြောချင်တဲ့အတန်တွေကိုတော့အစည်းအဝေးခန်းထဲမှာရောက်နေတဲ့သူတို့အစိုးရရဲ့မိန့်ခွန်းတွေလိုပဲကြီးကြီးလေးလေးကြားကြားရလိမ့်မယ်လို့မျှော်လင့်နေကြပါတယ်ခင်ဗျာ။မကြခင်မှာကျင်းပတော့မယ့်ရွေးကောက်ပွဲလွတ်လပ်ပြီးတရားမျှတဖို့အတွက်မိကုန်ထုတ်စရာတွေအများကြီးရှိနေတယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာနေတဲ့လူမှုဖွဲ့စီတွေကပြောဆိုပါရယ်မဲစရင်မှားရွေးမှုတွေအပြင်ကြိုတင်မဲတွေကြောင့်လည်းအငင်းပွားဝယ်ရာမဲမတမာမှုတွေဖြစ်နိုင်တယ်လို့သုံးသပ်ကြတာပါဒီကြောင့်ဗီဒီယိုမြန်မာပိုင်းသတင်းတောက်မမိခါကသတင်းပေးပို့ထားပါရယ်ရှင်ဒီကနေ့ရန်ကုန်နိုင်ငံရေးသိပ္ပံအကြောင်းကနေဦးစီးကျင်းပတဲ့ရွေးကောက်ပွဲဆိုင်ရာစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတွေ့ဆုံဆွေးနွေးပွဲမှာရွေးကောက်ပွဲစောင့်ကြည့်လေ့လာနေကြတဲ့လူမှုအဖွဲ့အစည်းတွေကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။ option တစ်ခုချပြတာကဘုလားကတက်တင်ကတက်မှတ်တို့ဟာဒီစေမှုတော်တို့ကနေထောက်ခံအတည်ပြုလို့ရှိရင်ဒီရပ်ဘက်မှာဒီကြေးပေါ်မှာနေတဲ့သူကခိုင်လုံလို့ရှိရင်ပြည်ပြည်ပြောပါဆိုပို့ပြီးတော့ရှုပ်သွေးတာ။အဲ့တော့ဒီချိန်မှာဒီကြေးတနာကိုပြောရှင်းအဲ့တော့တစ်ခုရှိတာကတော့နှစ်ခါပြေးလို့မရအောင်ပြင်ထုတ်လိုက်တယ်ဆိုတော့အော်ဒါဆိုရင်အတော့အဆင်ပြေတယ်လို့ကျွန်တော်တို့ကသင်စရာရှိတယ်။အဲ့ဒီမှာအားနည်းချက်တစ်ခုကပါတယ်ဆိုတော့ကြိုတင်မဲကမင်းမတို့တော့ဘူး။အဲ့တော့ကြိုတင်မဲပြီးသားတဲ့သူကလက်မှာမင်းမရှိတဲ့အတွက်ကြောင့်တကယ်လို့သာကြိုတင်မဲကိုမဲဆန္ဒမဲယုံနေရလိုက်တိတိကျကျမစစ်စစ်နိုင်ဘူးဆိုရင်ကြိုတင်မဲပြီးသားတဲ့သူကနောက်တစ်ချိန်ကိုယ်တိုင်ပဲလဲပြီးနိုင်တယ်။အဲ့ဒီဟာကိုကျွန်တော်တို့ကသင်တို့ချင်းအပြင်မပြေရှင်းနိုင်ဘူး။ရန်ကုန်နိုင်ငံရေးသိပ္ပံကျောင်းကအမှုဆောင်ဒါရိုက်တာကိုမြတ်ကိုကိုကတော့လာမယ့်ရွေးကောက်ပွဲအပေါ်မှာအခုလိုသုံးသပ်ပြောဆိုခဲ့ပါတယ်။ကျွန်တော်အခုမြင်တဲ့လောက်ပါလေနော်။ကိုကျွန်တော်လည်းကြားနေရတဲ့တချို့ဒီပါတီတွေရဲ့ခေါင်းဆောင်တွေသွားတဲ့ခီးစဉ်တွေအစရွေးကောက်ပွဲမဲဆွဲတဲ့လုပ်ငန်းစဉ်တွေမှာနှောင့်နှေးချမ်းချာမှုတွေဟလာမလိုအပ်တဲ့ချမ်းချာမှုဟိုအတိပေးချမ်းချာရတာတွေပိတ်ပင်ခံရတာတွေစတင်တာမျိုးတွေလည်းကျွန်တော်တို့ကြားနေရတယ်။ဒါတွေကဟို free and fair election အတွက်ကိုဒီ fair election ဖြစ်ဖို့အတွက်ကိုအရန်ရေးပါတယ်။အဲ့ဒါကိုထိခိုက်စေတယ်။အဲ့တော့ဒီဟာတွေကိုကြည့်ချင်းအားဖြင့်ပြောရမယ်ဆိုရင်တော့ကျွန်တော်တို့အားအဂျင်နက်ဆရာတော့မရှိဘူးဗျ free and fair election အတွက်ကိုကနဦးဟိုရွေးကောက်ပွဲအကြိုကာလမှာရှိနေတဲ့အခြေအနေတွေကိုကြည့်ရတာတော့ free and fair election အတွက်ကိုဟိုနည်းနည်းစင်ခေါ်မှုတွေရှိနေလို့ထင်တယ်ပထမဆုံးအခက်ခဲကတော့အားလုံးလည်းမြင်သာထင်သာရှိနေတဲ့မဲဆင်းရဲ့ကိစ္စပေါ့မဲဆင်းကိစ္စကတော့အကြီးအကျယ်ရွေးကောက်ပွဲမှာဘယ်လောက်ထိဒီစီမံခန့်ခွဲမှုညံ့တယ်လဲအားနေတယ်လဲပေါ့လေတာတာရပြောရင်တော့အဲ့ဘလောက်အားနေတယ်လဲဆိုတာကိုပြတာပါပဲဆိုတော့ဒီဟာကလည်းအဲ့အချက်မှကိုကလွတ်လပ်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲရဲ့အနှစ်သာရကိုထိခိုက်နေပြီကျွန်တော်တို့ထိတွေ့မိသမျှကျွန်တော်တို့ရဲ့မဲဆန္ဒရှင်ပြည်သူတွေအနေနဲ့ကလည်းဒါကိုပဲစိုးရိမ်ကြတယ်တချို့ကြတော့လည်း voter education လိုတဲ့ခါကျတော့ဒီရွေးကောက်ပွဲရဲ့အရေးကြီးပုံကိုတိတ်ဂယုမမှုမိတာတွေလည်းရှိတယ်ဒါပေမဲ့သတိပြုမိတဲ့ဂယုမှုမိတဲ့တိုင်းတာတစ်ခုထိ well informed ဖြစ်တဲ့နိုင်ငံသူနိုင်ငံသားတွေပေါ့နော်မဲဆန္ဒရှင်တွေကကြတော့သိစိတ်ပူတယ်ဒီမဲဆန္ဒရှင်ရဲ့ဟိုဒီ
ီမက်ဆေ့ချ်တွေမှားယွင်းတဲ့ပေါ်မှားယွင်းတာထက်ကိုဖောင်းပွားနေတာလိုမျိုးကိုဖြစ်နေတယ်။ဥပမာကျွန်တော်တို့ရန်ကဲမှာဆိုလို့ရှိရင်ဟိုဘယ်လိုပြောမလဲတိုက်တီတိုက်တီကပြောင်းသွားကြတာတွေရှိတယ်။ဒါပေမဲ့ဒီတိုက်တစ်လုံးထဲမှာပဲမိသားစုက၄ခုလောက်၅ခုလောက်ဝဇက်တိုက်ဖြစ်နေတာမျိုးတွေရှိတယ်။နောက်တစ်ခုပါပြီးသားရှိတယ်။နောက်တစ်နေရာမှာ၃-၅နေရာထပ်ပြီးတော့ပါနေတာမျိုးတွေရှိတယ်ပေါ့နော်။ဖောင်းပွားတာပေါ့။လက်ရှိအချိန်ထိရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့မဲဆန္ဒရှင်စည်းရုံးတွေဟာတိကျမှန်ကန်မှုမရှိသေးတဲ့အတွက်ဝေဖန်မှုတွေရှိနေပါတယ်။မဲပေးကွင့်မဆုံးရှုံးနိုင်ဖို့အတွက်18နှစ်ပြည့်ဘူးသူတိုင်းမဲပေးနိုင်အောင်လှုပ်ဆောင်ပေးမယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောဆိုထားပေမဲ့ဘလို့မျိုးလှုပ်ဆောင်ပေးမလဲဆိုတာကိုတိကျစွာတရားဝင်ထုတ်ပြန်ထားခြင်းမရှိသေးတာကြောင့်နိုင်ငံရေးပါတီတွေနဲ့ရွေးကောက်ပွဲလေးလာစောင့်ကြည့်နေတဲ့လူမှုအဖွဲ့အစည်းတွေကစိုးရိမ်လျက်ရှိပါတယ်။ထိုင်းနိုင်ငံမှာအင်တာနက်အသုံးပြုသူတွေကိုအာဏာပိုင်တွေကပုံမှုစောင့်ကြည့်ထိန်းချုပ်ကန့်သတ်နိုင်မှုစီစဉ်ကူလှုပ်ဆောင်နေပါတယ်။ AMA Farewell လို့ခေါ်နေကြတဲ့ဒီစီစဉ်အကြောင်းကိုတော့ Steve Harmon သတင်းပေးပို့ထားတာကိုမနက်နက်ချင်းကတင်ပြပါမယ်ရှင်။ထိုင်းနိုင်ငံရဲ့သတင်းနဲ့ဆက်သွယ်ရေးနည်းပညာဝန်ကြီးတဲ့ရဲ့ပထမဆုံးဆုံးဖြတ်ချက်တွေကတခုကတော့သူ့ရုံးခန်းကသစေတရဲတွေကိုနှင်ထုတ်ပေးမဲ့လူတယောက်ရှာဖို့ဖြစ်ပါတယ်။ဒါပေမဲ့လည်းထိုင်းနိုင်ငံကအင်တာနက်သုံးစွဲသူတွေကြားမှာတော့ဆက်သွယ်ရေးဝန်ကြီးဌာနကနေအင်တာနက်လမ်းကြောင်းကိုတခုတည်းဖြစ်အောင်လုပ်မဲ့အစီအစဉ်ကိုပို့ပြီးတော့ကြောက်နေကြတာပါဝန်ကြီးဌာနကတော့ဒါကိုမစိုးရိမ်ကြဘူးနဲ့အွန်လိုင်းပေါ်ကအချက်လက်တွေကိုတနေရာတည်းကသာဖွင့်ပေးခြင်းအပြင်အကုန်ကျတက်တာသွားမှာဖြစ်တယ်လို့ဒေတာရင်းမှာဒီဂျစ်တယ်ဆက်သွယ်ရေးအချက်ချနေရာတစ်ခုဖြစ်လာနိုင်တယ်လို့ပြောဆိုထားပါတယ်ဝေဖန်သူတွေကတော့တရုတ်နိုင်ငံနဲ့တခြားဖိနှိပ်တဲ့တိုင်းပြည်တွေမှာလို့အတားအဆီးမျိုးကိုကြောက်ပြီးကုမ္ပဏီတွေရင်းနှီးမြှုပ်နှံသူတွေကထွက်ပြေးကြလိမ့်မယ်လို့သတိပေးကြပါတယ်။ It not only is very cost ဒါကကုန်ကျစရိတ်အများယုံတာမက network လုံခြုံရေးတည်ငြိမ်ရေးထိရောက်မှုပုဂ္ဂလိကအခွင့်အရေးဒါတွေအားလုံးမှာပါတက်ရောက်မှုရှိပါတယ်။ထိုင်းနိုင်ငံမှာအာဏာသိမ်းခဲ့တဲ့စစ်တပ်ကမနစ်ကစလို့အုပ်ချုပ်နေပြီးလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေကိုထိန်းချုပ်ခဲ့တယ်လို့ဒီဂျစ်တယ်ဆက်သွယ်ရေးလုပ်ငန်းတွေကိုစောင့်ကြည့်တာပြည်ပကအင်တာနက် website တွေကိုပိတ်ပင်တားဆီးတာတွေလည်းပိုများလာပါတယ် One problem we see is that ကျမတို့တွေ့နေရတဲ့ပြဿနာတစ်ခုကတော့အများပြည်သူအပေါ်ကြဲကြဲပြန့်ပြန့်တက်ရောက်မှုရှိတဲ့စီမံချက်တွေတော်တော်များများနဲ့ပတ်သက်လို့စစ်အစိုးရရဲ့ဆုံးဖြတ်ချက်ချမှတ်တဲ့လုပ်ငန်းစဉ်တိုင်းမှာလူထုရဲ့အတန်ကိုနားမထောင်တော့ဖြစ်နေတာပါအင်တာနက်လူမှုကွန်ရက်တွေမှာအပြောခံနေရတဲ့ထိုင်းအာဏာပိုင်တွေကတော့အခုအခါပြန်စဉ်းစားနေတဲ့အရေးလက္ခဏာတွေ့ရပါလေ။ဒါပေမဲ့လည်းအင်တာနက်မှာထိုင်းလူမှုရဲ့လှုပ်ရှားမှုတွေကိုပိုပြီးထိထိရောက်ရောက်ထိန်းချုပ်မဲ့အစီအစဉ်ကိုထိုင်းစစ်ဗိုလ်ချုပ်တွေအလျှော့ပေးပါမလားဆိုပြီးတော့လည်းအများကတန်တရားဖြစ်နေကြပါလိမ့်ရှင်။ပရဇင်နိုင်ငံကနာမည်ကြီးပေါ်လုံးသမားနေမာတီထောင်ထားတဲ့ပရဟိတအသင်းကနေပြုစုပြောင်းထောင်ပေးထားတဲ့မတန်ဆွမ်းကလင်းငယ်တွေဟာမကြသေးခင်တုန်းကပရီယာဂရဒန်မြို့မှာကျင်းပတဲ့ပြိုင်ပွဲမှာတခြားဒီနာမည်ကြီးပေါ်လုံးသမားတွေနဲ့အတူရှင်ပြိုင်ကစားခွင့်ရခဲ့ကြပါတယ်။ဒီကြောင့်ရတာသတင်းတပုတ်ကိုတော့ကိုကောင်းထက်ကတင်ပြပါမယ်ရှင်။ပြောင်းနေကြတဲ့မတန်ဆွမ်းကလေးငယ်တွေဟာဘရာဇီးနိုင်ငံပရာယာဂရန်ဒေမြို့ရှိ2015ဘောဖနက်ဖလားပြိုင်ပွဲမှာနာမည်ကြီးပေါ်လုံးသမားတွေအကူအညီနဲ့သူတို့ဘောမှာပထမဦးဆုံးအကြိမ်ဘောလုံးကန်ပြီးဂိုးသွင်းနိုင်ခဲ့ကြပါတယ်။အခုလိုကျင်းပတဲ့ဘောလုံးပွဲဟာဘရာဇီးနိုင်ငံရဲ့ဘောလုံးအကျော်မော်နေမာတည်ထောင်ထားတဲ့နေမာဂျူနီယာအင်စတီတူဖရောဂျက်အင်စမိုင်းဖလိမ်းဘရာဟီတာအဖွဲ့ကစီစဉ်ကျင်းပခဲ့တာဖြစ်ပါတယ်။ဘရာဇီးနိုင်ငံအသင်းမှာအရင်ကရောအခုကပါပါဝင်ကစားခဲ့ကြတဲ့ဘရာဇီးဘောလုံးလောကရဲ့နာမည်ကြီးဘောလုံးသမားတွေဟာကလေးတယောက်ချင်းစီနဲ့တွဲကစားနိုင်ဖို့အထူးပြုလုပ်ထားတဲ့ဘောဖနက်တွေကိုဝတ်ပြီးဘောလုံးကန်သွင်းခဲ့ကြပါတယ်။အဲ့ဒီထက်ကကလေးများစုဟာလမ်းမလျှောက်နိုင်ကြတဲ့အတွက်သူတို့ဘွားမှာအရင်ကဘောလုံးကန်နိုင်တဲ့အခွင့်အရေးမရှိခဲ့ပါဘူး။အရန်ပျော်နေကြတဲ့ကလေးတွေဟာသူတို့ပထမဦးဆုံးအကြိမ်ဘောလုံးကန်ကြဖို့ Brian Grandy မြို့ဘောလုံးဝင်းကဝေါ်လဲခန်းထဲမှာပြင်ဆင်နေကြပြီးသူတို့ဂိုးဘလို့တွင်းကြမလဲဆိုတာစိတ်ကူးရင်နေကြပါလေ။ကျွန်တော်ကဂိုးသမားလုပ်ပြီးတော့တခြားကလေးတွေကဘောလုံးသမားတယောက်စီနဲ့အထူးလှုပ်ထားတဲ့ဘောဖနက်တွေကိုတုံးပြီးတော့ဘောလုံးကန်ကြမှာပါလို့17နှစ်အရွယ်ကက်တူလီယိုကပြောပါတယ်။ကျွန်တော်ကတော့ဂိုးသွင်းနိုင်လိမ့်မယ်ထင်တယ်လို့9နှစ်အရွယ် Ryan ကပြောပါတယ်။ဒီဘောလုံးကကလေး16ယောက်နဲ့နာမည်ကြီးဘောလုံးသမား16ယောက်စီပါဝင်ပါတယ်။ကလေးတယောက်ဘောလုံးသမားတယောက်စီဟာအသင်း16အသင်းဖွဲ့ကြပြီးကမ္ဘာဖလားလိုမျိုးနိုင်ငံအသင်းတစ်သင်းစီအဖြစ်ကစားခဲ့ကြပါတယ်။အသက်9နှစ်အရွယ် Gabriel ကကျွန်တော်ဂိုးသွင်းဖို့အရန်စိတ်လှုပ်ရှားနေတယ်လို့ပြောပါတယ်။ပွဲပြီးမှာတော့အင်္ဂလန်အသင်းလို့သတ်မှတ်ထားတဲ့အသင်းကအနိုင်ရရှိသွားပြီးပေါ်ဖနက်ဖလားစုတစိကိုနေမာကိုတိုင်ချီးမြှင့်လိုက်ပါတယ်။ဘရာဇီးနိုင်ငံအသင်းနဲ့ Spain Barcelona အသင်းကကစားသမားနေမာဟာသူ့အဖွဲ့အစည်းအနေနဲ့သူ့17နှစ်အရွယ်တုန်းကဘောလုံးစကားစားခဲ့တဲ့ Santos မြို့အပြင်ကရက်ွက်ကို
အခုလိုပြန်ပေးဆက်ရတာဝမ်းသာပါတယ်လို့ပြောပါတယ်ဒီ season ဒီပါတီမှာပါခွင့်ရတဲ့အတွက်ကျွန်တော်တကယ်ကုန်းပြီးပါတယ်စင်မော်ကစုရတဲ့အတင်သုံးတင်နဲ့ပါဝင်ကစားခဲ့တဲ့သူအကုန်လုံးကိုလည်းချီးကျူးပါစေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ Neymar Junior အဖွဲ့စည်းမှာလှုပ်ဆောင်နေတာတွေကိုကြည့်ပြီးကျွန်တော်ဝမ်းသာဂုဏ်ယူမိပါတယ်ကျွန်တော်ပီတိဖြစ်ရပါတယ်အလုံးရဲ့မေတ္တာစေတနာတွေအထွတ်ကျေးဇူးပါပဲပျော်ပျော်ပါပါကစားကြအောင်ပါဗျာကျေးဇူးတင်ပါတယ်နေမဂျူနီယာအဖွဲ့စည်းရဲ့ရည်မှန်းချက်ကတော့ဝင်ငွေနဲ့ကျောင်းသူကျောင်းသားတွေအတွက်စာသင်ခန်းထဲမှာအောင်မြင်ဖို့ဘောလုံးဘတ်စကတ်ဘောဂျူဒိုအဲ့ဒီလိုမျိုးအားကစားတွေမှာအောင်မြင်လာဖို့ဖြစ်ပါတယ်ပွဲပြီးတဲ့အချိန်မှာတော့ချန်ပီယံလိဂ်ဘောလုံးပွဲတုန်းကဂျူဗန်တစ်အသင်းနဲ့ကစားခဲ့ရမှာအနိုင်ကိုကိုတွင်းလိုက်နိုင်ပြီးဘာစီလိုနာအသင်းကိုအနိုင်ရရှိခဲ့တဲ့အတွက်ဒီဘောလုံးရာသီမှာဝမ်းသာကြည်နပ်နေတယ်လို့နေမာကပြောပါတယ်ဒီကတဲ့ဘောလုံးရာသီအတွက်အဲ့ဒီမှာစုတစိတ်ဒီအများကြီးရခဲ့တဲ့အတွက်ကျွန်တော်ဝမ်းသာပါတယ်ကျွန်တော်နေမာဂျူနီယာအဖွဲ့စည်းကဒီလိုမျိုးအစီအစဉ်လုပ်ခွင့်ရတဲ့အတွက်ပို့ပြီးတောင်ဝမ်းသာမိပါတယ်မကြသေးခင်ကပြီးဆုံးသွားတဲ့2015ကိုပါအမေရိကဖလားမှာတော့နေမာနဲ့ဘရာဇီးအသင်းတို့ဟာသိပ်ကံမလာခဲ့ပါဘူးကိုပါအမေရိကပွဲစဉ်တွေအစောပိုင်းမှာပဲဘောလုံးကွင်းထဲမှာရန်စအငင်းပါမှုတွေဖြစ်ပြီးနေမာဟာပွဲလေးပွဲမကစားရပဲတားမြစ်ခံလိုက်ရပါတယ်။ဘရာဇီးအသင်းဟာလည်းပွဲစဉ်တွေအစောပိုင်းမှာပဲရှုံးထွက်သွားပြီးချီလီအသင်းကတော့သူတို့ရဲ့ပထမဦးဆုံးကိုပါအမေရိကဖလားကိုစွန့်ခူရရှိသွားပါတယ်။မြန်မာနိုင်ငံနဲ့သက်ဆိုင်တဲ့နောက်ဆုံးရသတင်းပုဒ်ကိုတင်ပြကြပါမယ်။တိုင်းရင်းသားလက်နက်ကိုင်တွေကိုစားမြန်မာအစိုးရနဲ့အဖြစ်ခံရဆဲရေးဦးဆောင်ဆွေးနွေးနေတဲ့တိုင်းရင်းသားအစ်မြင့်နှိမ့်နိုင်အဖွဲ့ကိုဖျက်သိမ်းလိုက်ပြီလို့ဒီမိုကရေစီအကျိုးပြုကရင်တက်မရော TKB ကအတည်ပြုပြောဆိုပါရယ်မြန်မာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တွေအကြားတနိုင်ငံလုံးအဖြစ်ခံရဆဲရေးစာချုပ် NCA မှာတိုင်းရင်းသားလက်နက်ကိုင်ခုနှစ်ဖွဲ့တို့ကလက်မှတ်ရေးထိုးဖို့သဘောတူလိုက်ပြီး10ဖွဲ့ကတော့လက်မှတ်ထိုးဖို့ဆိုင်းငံ့လိုက်တဲ့အကြောင်း TKB အရာရှိတွေကပြောပါရယ်ဒီလိုလက်မှတ်ရေးထိုးမြေမထိုးနိုင်တော့တဲ့အတွက်တနိုင်ငံလုံးအဖြစ်ခက်ရက်စက်ရေးသဘောတူစာချုပ်ပေါ်ပေါက်လာဖို့ခက်ခဲသွားပြီဖြစ်ပါရဲ့ရှင်ဒုတိယကမ္ဘာစစ်ပြည်ချိန်ကလေးကဆိုရင်ကမ္ဘာပေါ်မှာအဆိုးအဝါဆုံးကြုံရတဲ့ရွှေပြောင်းဒုက္ခတဲ့အရေးကိုကုညီဖြည့်ရှင်ရေးကုလသမဂ္ဂအကူအညီပေးရေးအဖွဲ့အစည်းတွေကိုရန်ပုံငွေအမေရိကန်ဒေါ်လာ 1.8 ဘီလီယံထည့်ဝင်မယ်လို့ကမ္ဘာထိပ်တန်းဆက်မှုနိုင်ငံကြီးခုနှစ်ခုကအကြေပေးလိုက်ပါတယ်နယူးယောက်မြို့မှာကျင်းပနေတဲ့ကုလသမဂ္ဂထွေထွေညီလာခံပြင်ပမှာ G7 စီဝေးတစ်ခုကိုအင်္ဂါနေ့ကလုပ်ခဲ့ပြီးတဲ့နောက်အခုကြေညာချက်ထွက်ပေါ်လာတာပါစီဝေးတရသူတွေထဲမှာတော့ပင်လယ်ကွေ့နိုင်ငံတွေကခေါင်းဆောင်တွေနဲ့ရွှေပြောင်းဒုက္ခသည်တွေအရေးအလုံးရင်းဝင်နေတာကိုရင်ဆိုင်နေရတဲ့ဥရောပနိုင်ငံတချို့ကခေါင်းဆောင်တွေပါဝင်ပါတယ်ရှင်။မြန်မာနိုင်ငံမှာတရားရေးဌာနတွေနဲ့ပြည်သူတွေအကြားယုံကြည်မှုတည်ဆောက်ဖို့လိုအပ်နေတယ်လို့ EU ဥရောပသမဂ္ဂနဲ့ရန်ကုန်မြို့ပြည်သူ့ရှာကောင်စီတို့ပူးပေါင်းဆောင်ရွက်မဲ့ My Justice အသိပညာပေးရေးအစီအစဉ်ကိုဦးဆောင်သူကပြောဆိုလိုက်ပါတယ်။ဒီ My Justice အစီအစဉ်မှာအောက်ခြေအစ်ပြည်သူလူထုတွေအရက်ဖက်လူအဖွဲ့အစည်းတွေအပါအဝင်ဥပဒေရေးရာကျွမ်းကျင်သူတွေတရားမျှတမှုဆိုင်ရာအဖွဲ့အစည်းတွေပူးပေါင်းပြီးတော့ပြဿနာတွေကိုတရားမျှတစွာဖြေရှင်းတတ်အောင်အသိပညာပေးလုပ်ငန်းတွေဆောင်ရွက်မှာဖြစ်ပါတယ်။ My Justice အစီအစဉ်ကနေရာဇဝတ်မှုဆိုင်ရာတရားမျှတမှုတွေကိုပဲလေ့လာဆောင်ရွက်သွားမှာမဟုတ်ဘဲပြည်သူတွေနေစဉ်ရင်ဆိုင်နေရတဲ့တရားမျှတမှုမရှိတဲ့အကတိလိုက်စားမှုပြဿနာတွေကိုပါနားလည်ဖြေရှင်းနိုင်အောင်ကူညီသွားမှာဖြစ်တယ်လို့ဒီစီစဉ်ကိုဦးဆောင်သူကပြောပါတယ်ရှင်။ထိုင်းနိုင်ငံဘကောက်မြို့တော်မှာပြီးခဲ့တဲ့ဩဂတ်လကပုံဖောက်ခွဲမှုနဲ့ကိုကျူးလွန်တယ်လို့ဒီအဓိကတန်တဲ့ရရှိထားတဲ့သူကိုတခြားလူတစ်ယောက်ကပုံထောင်ခံခဲ့တာဖြစ်တယ်လို့သူ့ရဲ့ရှင်တွေကဒီကနေ့ပြောလိုက်ပါတယ်။ဖောက်ခွဲသူကလွန်ကျွေးကင်မရာတွေကနေရပ်ယူထားတဲ့ဗီဒီယိုတွေထဲမှာတွေ့ရတဲ့အေယာဝန်လေးမျက်နှာနဲ့ဖျားနေရမှာပောက်ကွဲမှုမဖြစ်ခင်ကြောပုတ်အိတ်တလုံးကိုချထားတဲ့အင်ဂျီအဝါရောင်ဝတ်ထားသူဖြစ်တယ်ဆိုတာဝန်ခံထွက်ဆိုထားတယ်လို့ထိုင်းအာဏာပိုင်တွေကတောက်ကြနေတုန်းကပြောခဲ့ပါတယ်ရှင်။ဖိလစ်ပိုင်နိုင်ငံကတရားမဝင်အသေးစားရွှေတူးဖို့ရေလုပ်ငန်းတွေရဲ့စိုးရွားတဲ့လုပ်ငန်းခွင်အခြေအနေအောက်မှာအရွယ်မရောက်သေးတဲ့ကလေးငယ်ထောင်ထဲချီနေစဉ်ဆွဆွဆဆအလုပ်လုပ်နေကြတာကိုဟန်တာဖို့ဖိလစ်ပိုင်စိုးရွားကပြက်ကွက်နေတယ်လို့နိုင်ငံတကာလူခွင့်ရေးအဖွဲ့တွေကဒီကနေ့ပြောလိုက်ပါတယ်။အသက်6နှစ်အထိငယ်တဲ့အရွယ်မရောက်သေးတဲ့ကလေးငယ်တချို့ဟာပေးကင်းလုံခြုံမှုမရှိတဲ့82ပေအမြင့်ရှိတဲ့ရွှေတွင်းတွေတမမဟုတ်မြစ်ချောင်းပင်လယ်ကဲယူရန်တွေတလျှောက်ရေအောင်နေရာတွေမှာစမ်းမရေးအထွတ်ထိခိုက်နိုင်တဲ့ပြဒါနဲ့အစိတ်တဲ့တန်တဲ့ပစ္စည်းတွေပါဝင်နေတဲ့ရွှေတူးဖို့ရေလုပ်ငန်းတွေမှာအလုပ်လုပ်ကိုင်နေကြရတယ်လို့လူခွင့်ရေးစောင့်ကြည့်အဖွဲ့ Human Rights Watch ရဲ့အစင်ကန်စာထဲမှာဖော်ပြထားပါတယ်။ဒီကနေ့အထွတ်သတင်းချင်းချုပ်ကတော့ဒီလောက်ပါပဲရှင်။2015ရွေးကောက်ပွဲအတွက် VOE မြန်မာပိုင်းရဲ့အထူးအစီအစဉ်အဖြစ်ရွေးကောက်ပွဲနဲ့သက်ဆိုင်တဲ့အစီအစဉ်တွေကို Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။နိုင်စင်ရုံမြင့်တန်ကြားအစီအစဉ်တွေကို나이ဝက်စာတိုးမြင့်ပြီးတော့တနေ့ကိုတနေ့ကြာတင်ဆက်ပေးနေတာဖြစ်ပါတယ်။ VOE မြန်မာပိုင်းရုံမြင့်တန်ကြားအစီအစဉ်တွေကို Asia Set 7 Joru ကနေဖမ်းယူကြည့်ရှုနိုင်ပါတယ်ရှင်။
VUDB သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အထူးတိုးချက်အစီအစဉ်ကိုတင်ဆက်သွားပါမယ်ရှင်။အခုရွေးကောက်ပွဲနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုအရင်တင်ဆက်ပေးပါမယ်။လာမယ့်နိုဝင်ဘာလ၈ရက်နေ့မှာကျင်းပပြုလုပ်မယ့်အထွေထွေရွေးကောက်ပွဲဟာမြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်သမိုင်းမှတ်တမ်းတစ်ခုဖြစ်တယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ဘန်ကီမွန်ကပြောကြားလိုက်ပါတယ်။ဒါပေမဲ့အဲ့ဒီလိုအတိမဲ့ပြုနိုင်ဖို့အတွက်ကတော့နိုင်ငံရေးကောင်းဆောင်တွေအပြင်မြန်မာပြည်သူအများလက်ခံနိုင်တဲ့ရလဒ်အပေါ်မူတည်မှာဖြစ်တယ်လို့လည်းဆိုပါတယ်။ဒီလာမယ့်ရွေးကောက်ပွဲဟာတကယ့်ကိုအရေးပါတဲ့အတွက်တရားမျှတမှုရှိဖို့လိုအပ်တယ်လို့မြင်သာထင်သာရှိပြီးအားလုံးပါဝင်နိုင်အောင်လှုံ့ဆော်ရမှာဖြစ်ကြောင်းဒီလိုဖြစ်လာဖို့အတွက်ကလည်းအစိုးရဘက်မှတာဝန်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်နဲ့စစ်တပ်မှလည်းတာဝန်ရှိတဲ့အပြင်မြန်မာလူမှုအဖွဲ့အစည်းတစ်ခုလုံးမှလည်းတာဝန်ရှိတယ်လို့မနေ့ကနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှကျင်းပတဲ့အချိန်80မြောက်ကုလသမဂ္ဂထွေထွေညီလာခံကြီးကိုတက်ရောက်လာတဲ့ကုလသမဂ္ဂတွင်းရေးမှုချုပ်ဘန်ကီမွန်ကမြန်မာရေးပူပေါင်းဆောင်ရွက်မှုကုလသမဂ္ဂမဟာမိတ်အဖွဲ့နဲ့တည်တံ့တွေ့ဆုံရမှာပြောလိုက်တာဖြစ်ပါတယ်ရှင်ဒီရွေးကောက်ပွဲမှာလွတ်လပ်ပြီးတော့တရားမျှတဖို့အတွက်ရွေးကောက်ပွဲစောင့်ကြည့်လေ့လာနေတဲ့လူမှုအဖွဲ့အစည်းတွေကလည်းမနေ့ကရန်ကုန်မြို့မှာဆွေးနွေးပွဲတရက်ကျင်းပခဲ့ပြီးတော့မဲစရင်မှားယွင်းမှုတွေနဲ့ချိုတင်မဲပြီးတဲ့ကိစ္စတွေကြောင့်အငင်းပွားဝယ်ရာမဲမတမာမှုတွေဖြစ်လာမှာကိုစိုးရိမ်မှုတွေဖြစ်ပေါ်နေပါတယ်။ရန်ကုန်နိုင်ငံရေးသိပ္ပံကျောင်းကနေဦးစီးကျင်းပတဲ့ရွေးကောက်ပွဲဆိုင်ရာတွေ့ဆုံပွဲကိုရွေးကောက်ပွဲစောင့်ကြည့်လေ့လာနေတဲ့လူမှုအဖွဲ့အစည်းတွေတက်ရောက်ခဲ့တယ်လို့88ပွင့်လင်းလူအဖွဲ့အစည်းကလည်းတာဝန်ရှိသူတွေလည်းတက်ရောက်ခဲ့တာပါ။လက်ရှိဖြစ်ပေါ်နေတဲ့မဲစရင်မှားယွင်းမှုတွေကိုဖြေရှင်းဖို့အတွက်နေပြည်တော်သက်ဆိုင်ရာတာဝန်ရှိသူတွေရဲ့ထောက်ခံအတည်ပြုစာတပ်သိခံလက်မှတ်တွေနဲ့ဒီကျေးရွာမှာနေထိုင်တာမှန်ကန်တဲ့ဆိုရင်မဲပေးခွင့်ရရှိတဲ့ဆိုတော့တာဝန်ရှိသူတွေရဲ့ဖြေရှင်းမှုနည်းလမ်းဟာမဲပေးမှုအတွက်ပုံမရှုပ်ထွေးစေတယ်လို့ဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့88ပွင့်လင်းလူဖွဲ့အစည်းကကျောင်းသားကောင်းဆောင်ကိုကိုကြီးကဝေဖန်ပြောကြားလိုက်ပါတယ်။ဒါအပြင်ကြိုတင်မဲပေးတဲ့လူကိုလည်းမဲယုံမှာမဲသွားပေးတယ်လို့မျိုးလမ်းမှာမှင်မရှိတဲ့အတွက်ကြောင့်ကြိုတင်မဲသွားပေးတဲ့လူတွေကိုတက်ဆိုင်ရာမဲယုံတာဝန်ရှိသူတွေကတည်တည်ချာချာမစစ်စစ်နိုင်ဘူးဆိုရင်ကြိုတင်မဲပေးထားပြီးတဲ့လူဟာနောက်တစ်ချိန်ချက်မဲပေးလို့ရနိုင်တာကြောင့်ရှုပ်ထွေးမှုတွေအများကြီးဖြစ်ပေါ်လာနိုင်တယ်လို့လည်းဥက္ကူကြီးကပြောပါတယ်ရှင် VUATV သတင်းလောကအစီအစဉ်ကနေရွေးကောက်ပွဲနဲ့ပတ်သက်တဲ့အထူးအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ဒီကနေ့ကတော့ဒီရွေးကောက်ပွဲဆိုင်ရာအထူးစကားဝိုင်းကိုရှုစားကြမှာပါ။နိုင်ငံရေးအကဲခဲပုဂ္ဂိုလ်တွေဖြစ်တဲ့ဒေါက်တာခင်မောင်ညိုဒေါက်တာရံမျိုးသိန်းနဲ့ဦးစီသူအောင်မြင့်တို့နဲ့ဒီမဲဆန္ဒရှင်စည်ရင်ရဲ့ရွေးကောက်ပွဲကော်မရှင်အပေါ်သုံးသက်ချက်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးထားတာဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။ VOA ရွေးကောက်ပွဲစကားဝိုင်းကနေကြိုဆိုပါရစေ။ဒီကနေ့မှာတော့ကျွန်တော်တို့နဲ့အတူပါဝင်ဆွေးနွေးပေးမယ့်ပုဂ္ဂိုလ်တွေကတော့ကျမတို့ပြည်သက်နဲ့အထူးမိတ်ဆက်ပေးစရာမလိုတဲ့မြန်မာနိုင်ငံရေးကိုအနီးကပ်အကဲခတ်လေ့လာနေတဲ့ဆရာတွေပဲဖြစ်ပါတယ်ဒေါက်တာရံမျိုးသိမ့်ပါဟုတ်ကဲ့မင်္ဂလာပါဗျဟုတ်ကဲ့ပါဦးစီသူအောင်မြင်မင်္ဂလာပါဟုတ်ကဲ့ပါဒါကတော့ကျမတို့ရဲ့ဆရာဒေါက်တာခင်မောင်ကြီးဖြစ်ပါတယ်မင်္ဂလာပါသမီးရဟုတ်ကဲ့ပါဒီနေ့ကျမတို့ဆွေးနွေးကြမှာပေါ့နော်ဒီရွေးကောက်ပွဲကလည်းဒီသိမ့်မလို့တော့ပါဘူးတလားကြော်ကြော်လောက်ပဲလို့ပါတော့တယ်အဲ့တော့ရွေးကောက်ပွဲတပွဲကျင်းပမယ်ဆိုလို့ရှိရင်အရေးကြီးဆုံးအပိုင်းဖြစ်တဲ့ဒီမဲစင်းကိစ္စပေါ့နော်မဲစင်းကိစ္စလေးကလည်းစပြီးဆွေးနွေးကြအောင်ပါကျမအတွေ့အကြုံလေးကိုအရင်ပြောပြမှဖြစ်မဲ့ခင်ဗျာနော်ဟုတ်ကဲ့ကဲကျမဒီနိုင်ငံကထွက်သွားတာဆိုလို့ရှိရင်နှစ်20လောက်ရှိပါပြီကျမအမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်ပြီးတော့အမေရိကန်ပြည်ထောင်စုရဲ့နိုင်ငံသားဖြစ်တဲ့ခံယူထားတာပါနှစ်20ရှိပါပြီဒါပေမဲ့ကျမဒီမဲစင်းကိုဒီ online ကနေကျမဆက်လိုက်တဲ့အခါမှာကျမနာမည်လေးပါပါတယ်အကုန်လုံးအချက်အလက်တွေလည်းအကုန်မှတ်ပါတယ်ကျမသားသမီး16နှစ်ပြည့်ပြီတဲ့သားသမီး3ယောက်လည်းအကုန်ပါပါတယ်အဲ့တော့လွန်ခဲ့တဲ့အနှစ်20ကထွက်သွားတယ်ကျမမဲစင်းထဲမှာပါနေတာပေါ့နော်အဲ့တော့ဒီမဲစင်းနေမှားတယ်ဆိုတဲ့ဟာကကျမကိုယ်တိုင်လည်းလက်တွေခံစားရတာပေါ့ဒါပေမဲ့ကျမကတော့ဒီညွန်ကြားချက်အတိုင်းပဲပေါ့လေသစ္စာရပုံစံဖြည့်ပြီးတော့မဲစင်းကိုပဲဖြည့်ပြီးသွားပါပြီအဲ့တော့ဒီမဲစင်းဆိုတဲ့နေရာမှာကျမတို့စဉ်းစားမှာဒီအရင်တော့ကရွေးကောက်ပွဲတွေမှာရောမဲစင်းကိုဘယ်လိုလုပ်ခဲ့တယ်လဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာခင်မောင်ညိုကနည်းနည်းလေးအတွေ့အကြုံကြီးပြောပြပေးပါလားရှင်အရင်ကတော့ကျွန်တော်လဲရွေးကောက်ပွဲနဲ့တော့အများကြီးမဆုံဘူးဘာကြောင့်လဲဆိုကျွန်တော်လဲနိုင်ငံအပြင်ထွက်ထွက်နေတော့လေကျွန်တော်တို့မဲစင်းရှိတယ်အဲ့တော့တခါလေကြာနိုင်ငံကြားမဲချိုတင်မဲတွေပါပြေးလို့ရတာရှိတယ်အဲ့ဒါကျွန်တော်တို့ပြေးတယ်အဓိကကတော့ကျွန်တော်သကောင်စင်းကနေယူတော့သူတို့လုတ်တာပဲဒီမဲစင်းကိုဘာမှကျွန်တော်တို့ကသိစဉ်းစားစရာမလိုတကယ်တည်းမဲစင်းလုတ်ပေးရမှာတာဝန်ကရွေးကောက်ပွဲကော်မရှင်ရှိတယ်လေ။သူကလုတ်ပေးရမယ်ဆိုတော့သူလုတ်ပေးတဲ့ဟာကိုကျွန်တော်တို့ကလက်ခံလိုက်အချိန်ကြိုက်မဲသွားထည့်လိုက်ရုံပေါ့လေ။အဲ့ဒီကျန်တဲ့နိုင်ငံတွေတော့လည်းဘယ်လိုလုပ်လဲတော့မသိဘူး။အဲ့ဒီကျွန်တော်တို့ကတော့ဒီပြဿနာတစ်ခါမှမကြုံဘူး။အဲ့တော့ပြည်သူတွေကိုမဲစင်းသွားကြည့်ကြပါ။ကိုယ်မဲစင်းကိုလုတ်ကြပါ။ပြည်သူတွေတာဝန်ပေးတာကောင်းတော့ကောင်းပါလေ။
သောတော့လေကျွန်တော်ကြာတဲ့နေရာမှာတော့เนาะကျွန်တော်တော့အရင်ဆရာလုံးနဲ့ចောင်းသားတွေចောင်းသားတွေဒါလုပ်ပြီးပါဆိုရင်ចောင်းသားတွေမလုပ်ကြအောင်မလုပ်ကြရင်ဟောလူကြီးတွေပဲတို့လုပ်ရမယ်ဆိုတော့ပြောတဲ့ဟာကိုကျွန်တော်တို့ကဒီအမြဲတမ်းခွန့်ပေးတဲ့ကိစ္စရှိပါတယ်သို့တော့လေဒီမဲစင်းကြတော့မှကျွန်တော်တို့လိုလုပ်တယ်ဆိုရင်ကျွန်တော်ဒီမိုကရေစီပဲတကယ်ပဲသွားတော့မလားလို့ကျွန်တော်စဉ်းစားမိတာပေါ့ဟုတ်ကဲ့ပါဆရာဦးစီသူအောင်မြင်နေတဲ့ဒီမဲစင်းကဒီရာဂိုင်းနှုံးပေါ့နော်ဒီရွေးကောက်ပွဲကော်မရှင်ကပြောတာကတော့30ရာဂိုင်းနှုံးလောက်ပဲမှန်ကြီးရှိတယ်လို့ပြောပါတယ်အဲ့ဒါလေးနဲ့ပတ်သက်လို့ဘယ်လိုများသုံးသပ်လို့ရပါလဲရှင်အဲ့ဒါကတော့ဥတင်အေးပြောတဲ့သဘောကဟိုဒီလိုပါအဲ့ဒီသူတို့ပထမတစ်ချိန်မဲစင်းကတ်တဲ့အချိန်တုန်းကပြည်သူလူထုသူတို့စီးရင်တွေကောက်ထားတာပေါ့30ရာခိုင်နှုန်းလောက်ပဲလာကြည့်တယ်တဲ့အဲ့တော့လာကြည့်တဲ့လူတွေလောက်ကိုပဲမှန်တယ်ဆိုတာကိုအာမခံပြီးနိုင်တယ်လို့သူကပြောတဲ့စကားလုံးမှာဘယ်လောက်မှန်တယ်မှားတယ်ဆိုတာကိုသူပြောတာမဟုတ်သူပြောတဲ့သဘောကတော့ဒီလူတွေဒီလောက်လာကြည့်တယ်အဲ့ဒီလူတွေအမှားတွေထောက်ပြမယ်ပြင်စရာရှိတဲ့တွေပြင်မယ်ဆိုတဲ့ခါကျတော့အဲ့ဒီလောက်ကိုပဲသူအာမခံတာပေါ့လာပြီးတော့မကြည့်တဲ့လူတွေအတွက်ကတော့သူဘာမှအာမခံချက်မပေးဘူးလို့ပြောတဲ့သဘောပါဟုတ်ကဲ့ပါကျွန်မအတွေ့အကြုံကတော့နိုင်ငံသားမှာပေါ့နော်ကျွန်မတို့အမေရိကန်ပြည်ထောင်စုမှာဆိုရင်တော့မဲစင်းရင်ကကျွန်မတို့တွားကြည့်ဖို့မလိုပါဘူးတွားကြည့်ဖို့မလိုပဲねကျွန်မတို့ဒီအဲ့နေရာမှာနေတယ်ဆိုတဲ့မှတ်ပုံတင်လုပ်တဲ့ခါမှာအဲ့ဒီဒေတာမှာရှိတဲ့ဒီကားလိုက်စင်းမဲ့လုပ်လို့ပေါ့ဒါမှမဟုတ် IDnational ID တခုပဲလုပ်လို့ပေါ့အဲ့ဒီမှာတခါတည်း check လုပ်ရပါတယ် voters registration ဆိုပြီးတော့မဲပေးမှာလားဒီနိုင်ငံရဲ့ရွေးကောက်ပွဲမှန်တဲ့နေရာမှာမဲပေးမယ်ဆိုလို့ရှိရင် voters registration နေရာလေးမှာကျွန်တော် check လုပ်ရပါတယ်လုပ်တဲ့အခါမှာတို့ကကျွန်မတို့ရဲ့ဒီအချက်လက်တွေကိုမှတ်ထားပြီးတော့ရွေးကောက်ပွဲတခုကျင်းပတော့မယ်ဆိုလို့ရှိရင်အဲ့ရွေးကောက်ပွဲဆိုင်ရာဒီပတ်ပုံတင်လေးကိုယုံအင်းကအိမ်ကိုပေါ့နော်လိမ့်စာနဲ့ပို့လိုက်ပါတယ်အဲ့ဒါလေးကင်ပြီးတော့မှမဲပေးမယ့်နေမှာသွားပြီးတော့ပေးရတာပါအဲ့တော့ဆရာဆရာမျိုးသိအနေနဲ့ရောဒီမဲစင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီလိုမျိုးဒီ error တွေအမှားတွေအများကြီးဖြစ်နေရဆိုရင်ပတ်သက်လို့ဘယ်လိုများသုံးသပ်လို့ရပါလဲရှင်အဲကျွန်တော်အမြင်ကတော့မဲစင်းမှားတဲ့ကိစ္စပေါ့ကျွန်တော်ကဟိုတမင်ရွယ်ချက်ရှိရှိလုတ်တလားလို့တော့ကျွန်တော်ကတန်တရားရှိတယ်ဘာဖြစ်လို့လဲဆိုတော့မဲစင်းမှားရင်ကျွန်တော်တို့2015ရွေးကောက်ပွဲရဲ့ရလတ်ဟာလည်းပဲလွဲချော်သွားမယ်တနည်းအားဖြင့်လွဲချော်တယ်ဆိုတာပြည်သူလူထုရဲ့စန္ဒသဘောထားနဲ့ကိုက်ညီတဲ့ရွေးကောက်ပွဲရလတ်ဖြစ်လာဖို့အလားအလာနည်းတယ်အဲ့ဒီအတွက်ကြောင့်မလို့လက်ရှိမဲစင်းမှာအလွဲချော်တွေအမှားယွင်းတွေဖြစ်အောင်တမင်များဖန်တီးနေသလားအဲ့ဒီလိုကျွန်တော်ကတန်တရားရှိတယ်အဲ့ဒီမဲစင်းကိစ္စမှာဆရာခင်မောင်ညူပြောသွားတယ်လို့ပဲကျွန်တော်အမြင်အားဖြင့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာတာဝန်ရှိတယ်အစိုးရမှာတာဝန်ရှိတယ်ဘာဖြစ်လို့လဲဆိုတော့အစိုးရဟာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေကိုခန့်အပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အစိုးရဒီလည်းပဲတာဝန်ရှိတယ်အဲ့ဒီလိုပဲကျွန်တော်ကမြင်တယ်ဟုတ်ကဲ့ပါဒီမဲစင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ data ဆိုင်ရာအာဏာပိုင်တွေရောပြီးနောက်ပြီးတော့ဟိုဒီနိုင်ငံခြားနိုင်ငံတကာအဖွဲ့အစည်းတွေရောပေါ့ဝိုင်းဝန်းပြီးတော့ဟိုကူညီပံ့ပိုးပေးနေတာကြီးအများကြီးရှိပါတယ်ဒီကျွန်မဆိုလို့ရှိရင်ဒီနိုင်ငံတကာအဖွဲ့အစည်းတွေပေါ့နော်ဒီ Carter Center တို့နောက်ပြီးတော့ဒီ NDI လို့ခေါ်တဲ့ဒီ National Democratic Institute တို့နောက်ပြီးတော့ USAID ပေါ့ဒီနိုင်ငံတကာအဖွဲ့အစည်းတွေ ਨੇ စကားပြောတိုင်းပြောတိုင်းမှာပေါ့သူတို့ ਨੇ တွေ့ဆုံမိန့်မြန်းကနေလုပ်တိုင်းမှာဒီရွေးကောက်ပွဲကော်မရှင်ပေါ်မှာသူတို့အနေနဲ့တော်တော်လေးကိုအပြုသဘောဆောင်တဲ့အကောင်းမြင်တဲ့သဘောရှိပါတယ်ဆရာအဲ့တော့ဒီရွေးကောက်ပွဲကော်မရှင်ရဲ့လှုပ်ဆောင်ချက်တွေကအရင်တုန်းကနေမတူဘူးပို့ပြီးတော့တိုးတက်မှုရှိလာတယ်ဆိုပြီးတော့ပြောပါတယ်နောက်ဦးတင်အေးကိုယ်တိုင်ကလည်းသူက2012ခုနှစ်ဂျာဗျရွေးကောက်ပွဲမှာတမတ်ကြကြနဲ့သူလှုပ်ခဲ့လို့မလို့ဒီမျိုးသားဒီမိုကရေစီဖွဲ့ချုပ်တိုက်ခိုက်အဖွဲ့ကဒီတခဲနဲ့နိုင်ရခဲ့တယ်ပေါ့လေအဲ့တော့ဒါကိုကြည့်ချင်းအဖြစ်သူကတမတ်ကြကြနဲ့ဒိုင်လူကြီးလှုပ်ပေးမယ်ဆိုပြီးတော့ကျွန်တော်ပြန်ချေပါတာရှိပါတယ်အဲ့တော့ဆရာအနေနဲ့ရောဒီရွေးကောက်ပွဲကော်မရှင်ရဲ့ဒီဆောင်ရွက်ချက်တွေနဲ့ပတ်သက်လို့ဘယ်လိုများသုံးသပ်လို့ရပါလဲရှင်ကျွန်တော်တို့ကတော့ဒီမဲစင်းစမှားတာကစိတ်မချမ်းမသာဖြစ်တာပေါ့ဒါကတခုခုပဲဘာတခုခုလဲဘာလို့မှမသိဘူးဘာတွေလောက်ကြလဲမသိဘူးကျွန်တော်တို့ဒီ60ရွေးကောက်ပွဲတုန်းကတော့ကျွန်တော်တို့ဒီမဲစင်းနေဘာညာတွေကျွန်တော်တို့ဘာမှဂိူးမဆိုင်ဘူးမဲထဲကြတော့ NLD နိုင်တာပေါ့လေအပြတ်တနိုင်သွားတယ်အဲ့တော့နိုင်တဲ့အချိန်မှာကျွန်တော်တို့ကမဲခိုးမလားမဲတွေဘယ်လိုလောက်ကြမလဲဆိုတဲ့ဟာကိုစိတ်ကူးနေတဲ့အချိန်မှာပဲဒီအစိုးရကဘိုးရုပ်ခင်းကျုံကကြီးညာခဲ့တယ်။ဘာလဲဆိုရင်ဒီရွေးကောက်ပွဲကအနိုင်ရရှိတဲ့လူတွေကကျွန်တော်အခြေခံဥပဒေရေးဆွဲရမယ်။အဲရေးဆွဲနေတဲ့အချိန်မှာတမတော်ကဆက်လက်ပြီးတော့အုပ်ချုပ်ထားမယ်ဆိုတော့တလုံးမဲ့ထည့်လိုက်တယ်။အဲ့ဒါเนาะကျွန်တော် AB လ14ရက်လောက်ကဖြစ်တာ။အဲ့တော့ဒီဂျန်ပတ်ဝန်းကျင်လောက်ထင်တယ်ကျွန်တော်။အဲ့ဒီအချိန်မှာသူပြောလိုက်တော့ဘယ်သူမှသိသတိမထားမိ။အဲ့တော့ပြီးမှဒီသူတို့တွေကအချိန်အဥဒေဆွဲမယ်အစိုးရဖွဲ့မယ်ဆိုတော့အဲ့ဒီလူတွေကိုဖမ်းဆီးမှုတွေလုပ်တယ်။ဘာကြောင့်လဲဆိုတော့အာနာဖီဆန်လဲဆိုတော့သဘောမျိုးနဲ့ဖမ်းဆီးမှုတွေလုပ်တယ်။အဲ့ဒီလူတွေကအဲ့ဒီအချိန်မှမှတိတော်တယ်။တိတော်တော့ဇူလိုင်12ရက်နေ့ထင်တယ်ကျွန်တော်တို့
ရအစိုးရနေကြီးညာတယ်နာဝတအစိုးရနေကြီးညာတယ်ဒီဟာရွေးကောက်ပွဲကိုလုတ်တဲ့ဟာကကျွန်တော်တို့အခြေခံဥပဒေဆွဲဖို့ပါပဲအဲ့တော့အခြေခံဥပဒေဆွဲဖို့နောက်တစ်နှစ်နှစ်နှစ်မှာသူတို့စပြောဖွင့်တယ်အဲ့ဒါဘယ်လောက်ကြာလို့15နှစ်ကြာသွားတယ်15နှစ်ကြာလို့2008ခုနှစ်ထိရောက်သွားတော့ပေါ့အဲ့တော့ကျွန်တော်တို့ကရွေးကောက်ပွဲမှာသူတစ်ခုခုလုပ်မယ်ဒီဥစ္စာဆိုရင် psychology နဲ့လည်းဆိုင်တယ်ပြည်သူတွေကဟိုလေမဲစင်းရင်ကိုတိတ်ပြီးတော့စိတ်ဝင်စားနေတဲ့အချိန်မှာသူဘာဆက်လုပ်သွားမလဲကျွန်တော်တို့မသိလိုက်ဘူးဟိုမျက်လှည့်ပြတာလူလူပဲအဲ့တော့ကိုစီသူအောင်မြတ်အမြဲပြောတာမျက်လှည့်ပြတာဆိုတော့အဲ့တော့မဟုတ်ဘူးဆက်ပြောပြောအောင်ကိုမျက်လှည့်ပြတာပါလေရှင်မျက်လှည့်ပြတယ်ဆိုတာကရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲလုတ်တော့မယ်လို့ကြေညာလိုက်ပြီးတဲ့နောက်မှာရွေးကောက်ပွဲဖြစ်စဉ်ဆိုတာကျွန်တော်တို့ရှိတာပေါ့ဖြစ်စဉ်ဆိုတာရှိတဲ့ခါကျတော့တစ်ခုပြီးတစ်ခုသူ့ရဲ့ထုတ်ပြန်ကြေညာချက်တွေကဟိုအများမထင်မှတ်ထားတဲ့ဟာမျိုးတွေပေါ့ဥမာမဲစင်းထုတ်ပြန်လိုက်တယ်ဆက်ဆက်ဦးဆုံးကအများကြီးမှားကြတယ်အများကြီးမှားကြတယ်ခုနကတော့ဒီဥစ္စာကြုံတယ်လို့ပေါ့နော်တော်ကင်ဆိုးဝင်းကြုံတယ်လို့ပဲလွန်ခဲ့တဲ့အနှစ်20လောက်ကနိုင်ငံထွက်သွားတဲ့လူတွေလည်းပါတယ်တည်ဆုံတဲ့လူတွေလည်းပါတယ်အကုန်လုံးအဲ့ဒါမျိုးတွေအဲ့လိုဖြစ်တဲ့ချိန်မှာနောက်တစ်ချိန်ထပ်ပြီးတော့မှထပ်ပြီးတော့ထုတ်ပြန်တယ်အခုနောက်ဆုံးချိန်ထုတ်ပြန်လိုက်တဲ့အခါကျတော့လေဒါကွန်ပျူတာစနစ်ပြောင်းလိုက်လို့ဆိုပြီးတော့မှဟိုကျွန်တော်တို့ဒီဗမာစာဖွဲ့စည်းပုံအရဆိုရင်မဲစင်းတွေကျွန်တော်တို့ဖတ်ဖတ်ဘာဝဲဖတ်ဖတ်ပေါ့နော်ဘယ်ဘက်ထိတ်ကနေဒီလိုမျိုးစဖတ်သွားတယ်ပြီးတော့မှနောက်ဆုံးကျွန်တော်တို့သွားတော့ဒီလိုမျိုးဖတ်တဲ့အလေထားရှိတယ်အခုတို့ထပ်ပြီးတော့ထုတ်လိုက်တဲ့နောက်ဆုံးမဲစင်းမှာကြတော့အရင်ဟာကိုပြင်ထားသလားမပြင်ထားဘူးလားဆိုတာစစ်နိုင်ဖို့ထားဒီဟာကြီးကိုကြည့်ဖို့အတွက်ကိုသူကဘယ်လိုပုံစံလုပ်ထားလဲဆိုတော့အရှိဆုံးမှာဆိုရင်မဲစင်းအမှတ်စဉ်လူနာမည်အဲ့ဒီလူနာမည်နဲ့မှတ်ပုံတင်ပြီးတော့မှအဖေနာမည်အမေနာမည်အိမ်လိပ်စာဆိုတာလာတယ်အဲ့ကျွန်တော်ကဘာညွှန်ကြားလဲဆိုတော့အိမ်လိပ်စာကိုအရင်ကြည့်ပါတယ်ကျွန်တော်တို့ဒီလိုအရင်ကြည့်ရတယ်ပြီးတော့မှနောက်အိမ်လိပ်စာမှန်သွားပြီဆိုရင်နောက်ကျွန်တော်တို့ကဒီဘက်မှာကိုယ့်နာမည်ပါမပါဒီလိုတစ်ခါပြန်ကြည့်ရတယ်ဆိုတော့လူတွေကမူးနောက်သွားပြီးတော့မှအဲ့လိုမျိုးတွေဖြစ်တယ်ဆိုတော့ဒါလည်းကူရုတ်တရက်လုလိုက်တဲ့ခါကျတော့လူတွေကမစစ်နိုင်တော့အံ့ဩသွားတယ်နောက်တစ်ခါထပ်လာပြောင်းအဲ့ဒါပြီးတော့မကြသေးခင်ရန်ကုန်မှာသူသတင်းစာရှင်းလင်းပွဲလုပ်တယ်အဲ့ဒါဘာလဲဆိုတဲ့ခါကျတော့ရေဘေးဒေသတွေဘာတွေမှာတဲ့ဟိုမှတ်ပုံတွေနေပျောက်တယ်အိမ်လုံးစင်းနေပျောက်တယ်အဲ့တော့အဲ့ဒီလိုမျိုးပျောက်တဲ့ဟာတွေပြဿနာမပေါ်အောင်ပေါ့แม้ไม่ปี้กินเฉยมาแม้ไม่ไม่ปี้ปุตะบัดหลอกอลูมาตรุคอมมิชชั่นอ่ะหนีไปတော့มาแม้ปี้ป่ายกล้วยละหมัดเล็กๆทุบทาไปเหมะเด้ลาลาทุบจ้ะบ่เนาะไอ้ขาจ้ะไอ้สาเป็ดกูอยู่ทาไปยังแม้ปี้ได้นี่มาดาหูบะแลดาหูปะพี่ดาเนี่ยแม้ปี้กล้วยย่ะไปบ่แม้ละหมัดย่ะไปบ่สรเอาอะห่ายุคกบเวอุปธีเดมาติติจจะปาท่าดาก็บาแลสรแม้ปี้กล้วยเนี่ยปะเต็ดเยแม้ยงกูเรารู้ตั้วมาแม้ซิมาเรานําเมปามาดาอุปธีเนี่ยติติจะปะทันดาเลยพี่ยังเราอ่ะเราผิดจองအဲ့ကျွန်တော်အောင်မြင့်ဆိုအောင်မြင့်ဖြစ်ကြအောင်တက်တေကန်ကပ်ပြအမျိုးသားမှတ်ပုံတင်တခုခုပေါ့နော်အဲ့ဒါကိုပြပြီးတော့မှအဲ့ဒီပြတဲ့အချိန်မှာလဲဝိုင်းပြီးတော့စစ်ဆေးကြမယ်မဲယုံမှာအဲ့ဒီမှာနိုင်ငံရေးပါတီကိုယ်စားလှယ်တွေရှိမယ်အဲ့ဒါကျွန်တော်သေချာတော့မှသာမဲလက်မှတ်ထုတ်ယူပြီးတော့မဲပေးရမှာအဲ့ဒီဥစ္စာကို तू ကသူ့ဥပဒေကို तू ကပြောင်းလဲတယ်ဆိုတော့အတိပဲသွားထွက်တယ်ထွက်တော့တချို့တွေကဒရင်တော့တွေကမေးကြပြီပေါ့နော်အဲ့ဒါနဲ့ပတ်သက်လို့နိုင်ငံတကာကလည်းငွေကြေးတွေအများကြီးကုန်ကြခံထားတယ်ပိုစတာတွေဒီဝါရဖြန့်နေတာတွေနောက်ရုပ်သံတွေပဲရိုက်ကူးထားတယ်ပြည်သူလူထုအတွက်ကိုမဲယုံသွားရင်မှတ်ပုံတွေပြပြီးတော့မဲပေးရမယ်ဆိုတာဆရာနော်အဲ့ဒါအဲ့ဒါတွေမလို့တော့ဘူးဆိုတဲ့ခါကျတော့တမျိုးကြီးဖြစ်သွားပြန်အောင်ဒါဥပဒေကိုလည်း तू ကဟိုဘယ်လိုလဲဟိုလိုက်နာပြီးတော့ကျင့်သုံးနိုင်မဟုတ်တော့ဘူးအဲ့လိုတစ်ခုပြီးတစ်ခု तू လုပ်ပြရတဲ့အခါကျတော့အခုလည်းမဲစင်းတွေကဘာဖြစ်မှန်းမသိသေးဘူးမနေ့တော့လည်းသတင်းစာရှင်းလင်းပွဲလုပ်တယ်နောက်ထပ်ဘာဖြစ်လာမလဲဆိုတာမသိသေးဘူးဆရာပြောသလိုပဲအဲ့ဒါဆိုတော့အဲ့ဒါတွေလုတ်ပြနေတော့ကျွန်တော်တို့မှန်ကန်တဲ့မဲစင်းထွက်လာဖို့ဆိုတဲ့ဟာကဒါအများကြီးအခက်အခဲရှိနိုင်တယ်ဟုတ်ကဲ့ပါအခုဒီတဘာဝဘေးရန်ကြီးရဲ့ဟိုခံခဲ့ရတဲ့ဒီဒေတာတွေကိုပေါ့လေအခုမဲစင်းကြီးကိုရက်ကိုထတ်တိုးပေးလိုက်ပါတယ်အဲ့တော့အဲ့ဒီမျိုးဝေးလံခေါင်းမာတဲ့ဒေတာတွေမှာလူတွေအကုန်စိုးရိမ်နေကြတာကတော့ဟာမဲလိမ်မဲခိုးတာကတော့ဒီလိုမျိုးမျိုးကြီးပြည်ကြီးတွေမှာတော့ဖြစ်ဖို့မရှိဘူးဘာလို့လဲဆိုတော့နိုင်ငံတကာအကဲခတ်အဖွဲ့တွေလည်းရှိမယ်အကုန်လုံးကလည်းအနီးကပ်စောင့်ကြည့်နေကြတယ်ပေါ့အဲ့တော့အများစိုးရိမ်နေကြတာဝေးလံခေါင်းမာတဲ့ဒေတာတွေမှာဒီမဲပေးမဲ့ဒီမဲစင်းတွေအကုန်လုံးကစိုးရိမ်နေကြပါတယ်အဲ့တော့တော်တော်များများလေဒီဒီခိုင်မျိုးပါတီကဒီဟိုပါဝင်မဲ့ဟိုရှင်ပြိုင်မဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့တတိပုဂ္ဂလအနေနဲ့ဟိုရှင်ပြိုင်မဲ့ပုဂ္ဂိုလ်တွေကလည်းအဲ့ဒီနေရာတွေကိုရွေးထားတယ်ဆိုတော့လေအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါ်ရဲမျိုးသိန်းအနေနဲ့ဘယ်လိုများစဉ်းစားလို့ရပါလဲရှင်ကျွန်တော်မြင်ကတော့ကျွန်တော်မှတ်မိသလောက်ပေါ့လေလက်ရှိမဲစင်းရဲ့အချိုးအစားမှာကြည့်ရင်ကျွန်တော်တို့ကျေးလက်ဒေတာမှာမဲပေးပိုင်ခွင့်ရှိသူက80ရာခိုင်နှုန်းဖြစ်နေမြို့ပြမှာ30ရာခိုင်နှုန်းဖြစ်နေအဲ့တော့ရေပူရအားဖြင့်ပေါ့ရန်ကုန်မန္တလေးမြို့ကြီးတွေကလွှဲရင်ကျန်တဲ့မြို့တွေမှာအနိုင်ရှုံးဟာရွာမဲပေါ်မှာအမှုတည်တယ်လို့ဖြစ်နေတယ်။ကျေးရွာတွေရဲ့မဲပေါ်မှာအဲ့တော့တစ်ဖက်ကကြည့်လိုက်တဲ့ခါကျတော့ရွာအုပ်ချုပ်ရေးမှုဆိုတာတကယ်တမ်းကျတော့ကျေးရွာတွေမှာကျေးရွာပြည်သူလူထုကအယံကိုကြောက်ရတဲ့လူတယောက်ဖြစ်နေ။ပြီးတော့အဲ့ဒီရွာအုပ်ချုပ်ရေးမှုဟာပြည်ထောင်စုဝန်ကြီးဌာနရဲ့เนาะလစာကိုစားပြီးတော့ခန့်ထားခြင်းခံရတဲ့ပုံကူဖြစ်နေတယ်။အဲ့ဒီခါကျတော့အဲ့ဒီလိုဘက်ကကြည့်မယ်ဆိုရင်ကျေးရွာတွေမှာတကယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ပါမလားလို့စိုးရိမ်စရာရှိတယ်။အဲနောက်တစ်ချက်က
အမခုနဆွေးနွေးသွားတဲ့အပိုင်းမှာဥမာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဟာနော်လက်ရှိအာဏာရပြည်ခံပြိုးပါတီရဲ့အကြီးတန်းခေါင်းဆောင်တဦးဖြစ်တယ်နောက်ပြီးတော့အဲ့ဒီပါတီရဲ့လွှတ်တော်ကိုယ်စားလှယ်ဟောင်းတဦးဖြစ်တယ်နောက်ဒုတိယဗိုလ်ချုပ်ကြီးဟောင်းတဦးဖြစ်တဲ့အခါကျတော့သူဦးဆောင်တဲ့ရွေးကောက်ပွဲကော်မရှင်ဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကိုလုပ်ပေးနိုင်မယ်လို့ကျွန်တော်ကတော့ယုံကြည်မရှိဘူးအဲ့ဒီလိုပဲနော်ဒီရွေးကောက်ပွဲမှာဝင်ပြိုင်မဲ့နော်နိုင်ငံရေးပါတီတွေအစိုးကြီးကတည်းကဒီကိစ္စကိုလွတ်တော်ထဲမှာရောလွတ်တော်ပြင်ပမှာရောပြင်းပြင်းထန်ထန်ကန့်ကွက်ပြီးတော့နော်ရွေးကောက်ပွဲကော်မရှင်အသစ်ပြန်လဲဖွဲ့စည်းရေးကိုလုပ်ခဲ့ဖို့ကောင်းတယ်ဒါပေမဲ့ဒီအချိန်မှာလည်းပဲကျွန်တော်တို့ကဒီအတန်ကိုတော့တတ်နိုင်တဲ့လောက်မြင့်မြင့်မာမာပြောထားဖို့လိုအပ်တယ်လို့မြင်တယ်။နောက်အမေရိကန်အပါအဝင်အနောက်နိုင်ငံတွေရဲ့ရွေးကောက်ပွဲအပေါ်မှာသဘောထားကကျွန်တော်ခန်းစားမိတဲ့လောက်တော့သူတို့ဟာလက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့ရောလက်ရှိအာဏာရအစိုးရနဲ့ရောသူတို့ကိုသူတို့တလီတဲ့စီးနေတယ်လို့သူတို့ခံယူထားပုံရတယ်။အဲ့ဒီအတွက်ကြောင့်မလို့သူတို့ဟာမြန်မာပြည်သူလူထုအများစုရဲ့အမြင်သဘောထားတွေကိုမျက်ကွယ်ပြုပြီးတော့အစိုးရနဲ့အစဉ်ပြေရေးရွေးကောက်ပွဲကော်မရှင်နဲ့အစဉ်ပြေရေးကိုပဲဦးစားပေးပြီးလုပ်နေတယ်လို့ကျွန်တော်ကခံစားရတယ်။ဟုတ်ကဲ့ပါ။တော်တော်များများလည်းဒီလိုပဲပေါ့နော်။ဟိုဒီ EU ဥရောပသမဂ္ဂတို့ဒီ American ပြည်ထောင်စုနောက်ပြီးတော့ဒီတခြားဒီဂျပန်တို့ဘာလို့ပေါ့အကုန်လုံးပေါ့ဒီမြန်မာနိုင်ငံရဲ့ဒီအပြုပြင်ပြောင်းလဲရေးကိုသူတို့အနေနဲ့တွန်းအားပေးတဲ့အနေနဲ့ဆိုပြီးတော့သူတို့ဖြည့်ခီးရောက်အောင်တော်ယုံတိုင်ယုံကိစ္စလောက်တော့သူတို့ကဟိုပေါ့ဥပ္ပခါပြုထားပြီးတော့ဒါလေးကိုဖြစ်မြောက်သွားအောင်ဒီဒီမိုကရေစီမြန်မာဒီမိုကရေစီအရေးမှာအရေးပါဆုံးဖြစ်တဲ့တစ်ခုအရေးပါတဲ့ရတစ်ခုဖြစ်တဲ့ဒီရွေးကောက်ပွဲကျင်းပတာအထမြောက်သွားအောင်ဆိုပြီးတော့ဝိုင်းဝန်းပြီးတော့ဟိုတွန်းအားပေးအားပေးနေပုံနဲ့ရပါတယ်ရှင်အဲ့တော့ဆရာဒေါက်တာခင်မောင်ကြီးတို့အနေနဲ့ပေါ့နော်ဒီလာမဲ့ဒီရွေးကောက်ပွဲမှာပေါ့ဒီမဲစင်းရင်ကိစ္စကလည်းတော်တော်လေးကိုအလုံးပုံဝင်မကြဖြစ်နေကြတာပေါ့နော်ဒီပြည်သူတွေရဲ့ဒီမဲစင်းရင်အပေါ်မှာဟိုသူခံစားရတာလည်းပတ်သက်ဆရာရဲ့အတွေ့အကြုံကြီးပြောပြပေးပါအောင်ရှင်အဲမနေ့ကပဲကျွန်တော်သတင်းစာတွေဖတ်ကြည့်တော့အဲ့မှာလူတစ်ယောက်ကလာပြီးတော့သူကမဲစင်းရင်တွေကိုလာပြီးတော့တွေ့တော့သူ့နာမည်မပါအောင်ဆိုမဲယုံကိုသွားပြီးတော့သူပူညာပူညာလုပ်တယ်အဲ့ဒီကကော်မရှင်ပါလေရက်ကြီးကကော်မရှင်နဲ့သူစကားတော်တော်လေးများတယ်ရန်ဖြစ်တော့နောက်ဆုံးကြတော့သူကတော့တကယ်တည်းသူမှားတာပါလေသူကတော့ဒီဘာကော်မန့် SN နဲ့သူနေတဲ့ရာကြီးသကောင်စင်းရင်ပေါ့ရာကြီးသကောင်စင်းကလည်းတကယ်တည်းတော့ပါရမှာပါဒါမဲ့မပါဘူးသူကပြောတာဆိုတာမှားတဲ့အတွက်သူ့ကိုအေးအေးယူမှုတွေပါလေဖြစ်သွားတယ်အဲ့လိုမျိုးနေရာတွေအများကြီးရှိတယ်အဲ့တော့ပြည်သူတွေကတော့ဝိုင်းပြောနေကြတယ်ခုနကတုန်းကလို30ရာခိုင်နှုံးပဲပေါ့လေ30ရာခိုင်နှုံးကတော့ကျွန်တော်30ရာခိုင်နှုံးကြားလိုက်တဲ့နဲ့ဟိုတင်းကအမှန်ကတော့ဥတင်ရေးကပြောတာအမျိုးစုံတော့ရှိမှာပေါ့ဒါနိုင်ငံရေးစကားတွေပဲဒါမဲ့ပြည်သူကတော့ဟာ30နိုင်ငံရာခိုင်နှုံးပဲအမှန်တော့လက်ခံနိုင်မယ်လို့ပြောတော့ကျွန်တော်တို့ဘေးကလူတွေကပြောကြတော့30ရာခိုင်နှုံးဆိုလားဆောင်ဝဲတော်မှာမအောင်ဘူးဒါကကျွန်တော်တို့စဉ်းစားကြည့်လေလူနည်းနည်းလေးကဒါပဲမှန်တယ်လို့ယူဆတဲ့ဟာလေးဖြစ်နေအဲ့မဲစင်းနေမှားနေမယ်အဲ့ကျွန်တော်တို့ကဒီတိုင်းပြည်ချင်း integrity လို့ခေါ်တဲ့ဟာလေးတွေရှိတယ်လေအပြည့်အဝပေါ့အပြည့်အဝဆိုတာ integrity မရှိရင်ကျွန်တော်ဘာမှလုပ်လို့မရအောင်သင်္ဘောကြီးဘလောက်ကြီးကြီးအဲ့သင်္ဘောကြီးမှာအပေါက်သေးသေးလေးရှိနေမှာဆိုရင်ဟာငါသင်္ဘောကြီးကကောင်းလိုက်ကွာအပေါက်ကတော့သေးသေးလေးပဲရှိတယ်အဲ့ဒါပင်လဲကူးလို့မရဘူးနော်ကျွန်တော်တို့ကဆက်ပင်ဒစီစီးတတ်တယ်အဆပ်ပင်စီးစီးတတ်တော့ကျွန်တော်ကဆက်ပင်ကဘရိတ်မဆွဲတတ်ဘူးဘယ်မကွေ့တတ်ဘူးကျန်တဲ့ဟာတော့အားလုံးလောက်တတ်တယ်ကျွန်တော်80ရာခိုင်နှုံးလောက်တော့ကျွန်တော်မှန်တာပဲသို့တော့ကျွန်တော်လမ်းပေါ်သွားရင်ကျွန်တော်တိုက်ပြီးတော့တိမ်ပါပဲအဲ့တော့ဒီဥစ္စာကကျွန်တော်တို့တခုမှားတော့မယ်ဆိုတဲ့ဟာလေးကပြောနေကြတော့ပြည်သူကဒါကိုကြည့်နေတယ်ပြည်သူကလည်းတော့စားဝတ်နေသူ့အလုပ်လုပ်ကိုသူလုပ်တာပဲကျွန်တော်လည်းကိုယ့်အလုပ်ကိုလုပ်ကြတယ်ဒါကြောင့်လည်းအစိုးရဆိုတာတင်မြှောက်ထားတာပေါ့အဲ့လိုအစိုးရကမှမှကန်ကန်လုတ်ပေးတဲ့အစိုးရပဲလိုချင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီနှစ်ပေါင်း90ကျော်ဖြစ်လာတဲ့ကိစ္စတွေကိုဒီနေရာမှာအဆုံးသတ်မလားဆိုတော့စဉ်းစားပြီးတော့လုတ်ကင်နေကြတာဖြစ်တယ်အဲ့တော့ပြည်သူလူထုကအမှန်သနားစရာကောင်းတဲ့အခြေအနေရောက်တာပေါ့လေဟောလုတ်သမျှခံရမယ့်သဘောမျိုးဖြစ်တယ်ဆိုတဲ့ဟာမျိုးကဟောနိုင်ငံတကာလည်းသိဖို့တော့လိုလဲလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီ30ရာခိုင်နှုန်းဆိုတော့ဒီမဲပေးနိုင်တဲ့ပေါ့ဥယျပေါ့မဲဆန္ဒရှင်ဥယျဘယ်လောက်ရှိရလို့များကြားမိပါလဲရှင်လောလောဆယ်တနိုင်ငံလုံးမှာအကြမ်းပြင်းပေါ့31တန်းနဲ့32တန်းကြားထဲမှာရှိတယ်မဲပေးပိုင်ခွင့်ရှိသူစီးရင်ဟုတ်ကဲ့ပါအဲ့တော့တို့ကတော့ဒီမဲပြားတွေတော့125တန်းလားမသိရိုက်ထားအဲ့ဒီစားရိုက်ထားတဲ့ဟာကိုကျွန်တော်တို့တွက်ကြည့်တာပေါ့နော်တွက်ကြည့်တဲ့ခါကျတော့သူကလူတစ်ယောက်ကဟိုမဲတစ်ပြားတည်းမကဘူးလေအနည်းဆုံး3ပြားသူပေးရမှာဘူးပေးရမယ်ဆိုတော့တိတိကျကျကျွန်တော်တို့
သိနိုင်တာကပြည်သူ့လွှတ်တော်အတွက်ကသူတို့ကသန်40လောက်ရိုက်ထားတယ်အဲပြီးတော့မှအမျိုးသားလွှတ်တော်အတွက်က39သန်းစာလောက်သူတို့ရိုက်ထားတယ်တိုင်းနယ်ပြည်နယ်အဲ့ဒီလွှတ်တော်အတွက်အမတ်တွေအတွက်ကြားတဲ့ခါကျတော့38သန်းလောက်ဆိုတော့32သန်းလူဦးရေရှိတဲ့စီမှာ38သန်းနဲ့သန်40ကြားတယ်မဲပြားတွေရိုက်ထားတယ်8သန်းစာလောက်သူတို့အပူရိုက်ထားတယ်ဒါကဖြစ်တင်လားမဖြစ်တင်လားတော့ဟိုကျွန်တော်တို့သိတော့မသိဘူးပေါ့ဒါနဲ့အဲ့ဒါကျွန်တော်တို့ကော်မရှင်ကိုမေးတဲ့ခါကျတော့ကော်မရှင်ဘက်ကသူကဘယ်လိုပြန်အကြောင်းပြလဲဆိုတော့သူတို့မဲလက်မှတ်တွေကိုဝေငှတဲ့အခါမှာမဲအုပ်လိုက်သူကဝေငှရတယ်တဲ့တအုပ်မှဆိုအရွက်50ပါတာပေါ့အရွက်50ပါတဲ့ခါကျတော့ဥမာအစွန်းအတွက်တွေပါတယ်ရှိရင်သူကဆုတ်ပြီးတော့ပေးလို့မရဘူးတဲ့အုပ်လိုက်ပေးရတာပေါ့ဒါကြောင့်မလို့သူတို့အပူလုတ်ထားရတာပါပြီးတော့မှ result တွေလည်းထားရပါတယ်ဆိုပြီးတော့အဲ့လိုတော့ဖြည့်ရှင်းတယ်ဟုတ်ကဲ့ပါဟိုအစင်တန်းမြင့်မြင့်ဟိုစာရွက်ဒီပိုင်းသုံးပြီးတော့လိုက်ထားတယ်ပြောရဲအင်ဒိုနီးရှားကနေမှာပြီးတော့ဟုတ်ကဲ့အဲ့ဒါပေမဲ့အဲ့ဒီထက်ကိုပိုအရေးကြီးတဲ့ပြဿနာတစ်ခုကဘာလဲဆိုရင်အဲ့ဒီနေ့တော့ကသူတို့သတင်းစာရှင်းလင်းပွဲလုပ်တာပေါ့သူတို့ဘလို့လုံလုံချုံချုံနဲ့ဘလို့လုတ်ထားပါတယ်ဒီစက်ကူတွေကိုလည်းဟို lock number တွေနဲ့အစပေါ့နော်တရွက်ဆိုရင်လည်းတရွက်ရိုက်ပြက်သွားပြီဆိုလည်းဖျက်ဆီးဖို့တေချာလုပ်ဖို့ပေါ့ဒါပေမဲ့ဒီထက်ကိုပိုအရေးကြီးတာကဟိုကျွန်တော်အမတ်လောင်းတယောက်ဆိုရင်ကျွန်တော်အတွက်မဲလက်မှတ်ဘလောက်ရိုက်ထားသလဲဆိုတာကျွန်တော်သိဖို့လိုတယ်နိုင်ငံတကာမှာအဲ့ဒါကိုစောင့်ကြည့်တဲ့စနစ်တွေသူအကုန်လုံးသူလုတ်ထားတယ်ဆိုတော့ခါကြတော့နိုင်ငံတကာမှာဆိုရင်ဒီပုံနှိပ်ဆက်မှာရိုက်တယ်ဆိုရင် तू ကလိုအပ်တာတည်းပို့ပြီးတော့မရိုက်ရအောင်စောင့်ကြည့်တဲ့လူတွေရောခုနကတော့ကော်မရှင်ရောအထူးသဖြင့်ပြိုင်ပွဲဝင်မဲ့အမှတ်လောင်းတွေပေါ့ကျွန်တော်သွားပြီးတော့စစ်ဆေးလို့ရတယ်အထိပယ်ကပါလဲဆိုတော့မဲလက်မှတ်100ရိုက်လိုက်တယ်ဆိုရင်အဲ့ဒီ100ကဘယ်ကိုဘလောက်သွားပြီးတော့မှမဲတွေလူတွေကဘလောက်ဖြည့်လိုက်တယ်လဲနောက်ဆုံးဒီကိုပြန်ရောက်လာတဲ့ဟာ100လုံးစရင်အတိအကျရှိနေရမယ်ဆိုတဲ့ဟာကိုခုနကတော့အမှတ်လောင်းကစစ်ဆေးခွင့်ရှိရမယ်ဒါပေမဲ့အဲ့ဒီစစ်ဆေးခွင့်ကိုအခုကျွန်တော်တို့ကော်မရှင်ဥပဒေတွေဘာတွေမှာမပေးထားဘူးမပေးထားတဲ့ခါကျတော့အမှတ်လောင်းနေရသူ့အတွက်မဲဘလောက်မဲလက်မှတ်ဘလောက်ရိုက်ပြီးတော့ဘလို့သုံးလိုက်ပြီးတော့မှဘလို့ပြန်ရလာမလဲဆိုတာတော့ဒီချိန်မှာစစ်ဆေးပိုင်ခွင့်မရှိတဲ့အနေအထားတွေ့ရတာဟုတ်ကဲ့ပါအခုဒီ IRII ပေါ့နော်ဒီ International Republic Institute လို့ခေါ်တဲ့ဒီ American အခြေစိုက်အဖွဲ့တစ်ဖွဲ့ရတော့ဒီမဲယုံကိုယ်စားလှယ်ပေါ့မဲယုံနေမှာစောင့်မဲ့ပါတီနိုင်ငံရေးပါတီအသီးသီးကကိုယ်စားလှယ်တွေကိုသူတို့ train လုပ်နေပါတယ်ဒီမဲပေးတဲ့နေ့မှာဘလို့စောင့်ကြည့်ရမယ်ဆိုတာမျိုး train လုပ်နေပါတယ်အဲ့တော့ဒီမဲယုံကိုယ်စားလှယ်တွေပေါ့လေအရင်တုန်းကအတွေ့အကြုံတွေလည်းရှိမှရှိခဲ့မှာပါအဲ့တော့ဒီမဲယုံကိုယ်စားလှယ်တွေရဲ့အခမ်းအနားဘလောက်များအရေးကြီးရလို့ထင်ပါလဲရှင်အဲကျွန်တော်အမြင်ကတော့မဲယုံကိုယ်စားလှယ်ဆိုတာကျွန်တော်တို့ဟိုကျွန်တော်တို့အမတ်လောင်းရဲ့ကိုယ်စားလှယ်ပေါ့လေဟိုလွတ်တော်ကိုယ်စားလှယ်လောင်းရဲ့ကိုယ်စားလှယ်ပေါ့အဲ့တော့အဲ့မှာကျွန်တော်တစ်ချက်သတိထားမိတာကဟိုကျွန်တော်တို့2010တုန်းကလူတွေပြောများတာကြိုတင်မဲပေါ့နော်ဒါပေမဲ့အခုမှကျွန်တော်မြင်တာကကျွန်တော်တစ်ချက်သွားတွေ့တာပင်မဲကိုသွားတွေ့ဥမာပင်မဲမှာ तू ကဥပဒေမှာဘယ်လိုပြောထားလဲဆိုတော့မဲယုံမှုကဒီမဲကိုပင်မဲဖြစ်သတ်မှတ်ရင် तू ပင်မဲဖြစ်သွားအဲ့ဒီအခါကျတော့အဲ့ဒီမဲယုံတယုံမှာမဲရည်တွက်နေတဲ့အချိန်မှာကျွန်တော်အမြင်အားဖြင့်ခုနပြောတဲ့ကိုစလေတွေကဒီမဲရည်တက်တာကိုတေချာကြည့်နေဖို့လိုတယ်လို့မြင်တယ်။ဥပမာပင်မဲတွေကိုသူဟာသူတို့ကတေချာစစ်ဆေးပြီးတော့ဟဲ့လားဒီနီးဥပဒေတွေစီမင်းစည်းကမ်းတွေနဲ့ညီမညီဆိုတာကိုတေချာပိုင်းဖြတ်ဖို့လိုတယ်။နောက်ပြီးတော့ဒီဥစ္စာကိုငင်းချက်ထုတ်နိုင်ဖို့လိုတယ်လို့မြင်တယ်။အဲ့ဒီလိုတွတ်တွတ်လတ်လတ်နဲ့မလုံနိုင်ဘူးဆိုရင်ကျွန်တော်အမြင်အားဖြင့်ပင်မဲတွေများသွားရင်ကျွန်တော်တို့ပြည်သူလူထုရဲ့ဆန္ဒအမှန်ကိုကိုစားပြုနိုင်မှုအပိုင်းမှာရော့ချသွားမယ်လို့ကျွန်တော်ကမြင်တယ်။နောက်တစ်ချက်ကျွန်တော်ဆွေးနွေးချင်တာကခုနအမဆွေးနွေးသွားတယ်နော်ဟိုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကနော်သူက2012ဂျာပြတ်ရွေးကောက်ပွဲကိုလွတ်လပ်ပြီးတရားမျှတအောင်လုပ်ပေးခဲ့တဲ့အတွက်ကြောင့်နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဟလာတောင်ပြိုကမ်းပြိုနိုင်ခဲ့တယ်။အဲ့ဒီအတွက်ကြောင့်မလို့အခုလာမယ့်2015ရွေးကောက်ပွဲဟာလည်းပဲလွတ်လပ်ပြီးတရားမျှတမယ်လို့သူဥဆောင်ပြီးလုပ်တဲ့အနေထားမှာလွတ်လပ်ပြီးတရားမျှတမယ်လို့ပြောတာဟာကျွန်တော်အမြင်အပြင်လုံးဝလက်မခံနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့2012ရွေးကောက်ပွဲဟာဂျားပြတ်ရွေးကောက်ပွဲပဲဖြစ်တယ်။နော်လွတ်တော်ကိုယ်စားလှယ်နေရာ55နေရာလောက်ပဲလုတ်တာဖြစ်တယ်။နောက်အခုလာမယ့်ရွေးကောက်ပွဲဟာလွတ်တော်ကိုယ်စားလှယ်နေရာ1000ကျော်လုံးမယ်ရွေးကောက်ပွဲဖြစ်တယ်။ပြီးတဲ့အခါကျတော့2012ရွေးကောက်ပွဲဟာဒီလွတ်တော်ကိုယ်စားလှယ်40ကျော်လွတ်တော်တွေရောက်လာလို့လေဘာမှအပြောင်းလဲဖြစ်လာမယ့်အနေအထားမရှိဘူး။ဒါပေမဲ့အခုလုံးမဲ့2015ရွေးကောက်ပွဲဟာဒီလွတ်တော်ကိုယ်စားလှယ်600ကျော်ပေါ်မှာမူတည်ပြီးတော့ဟလာအစိုးရလွတ်တော်တွေရဲ့ပုံစံတွေကပြောင်းလဲသွားနိုင်တဲ့အနေအထားရှိတဲ့အခါကျတော့2012ရွေးကောက်ဂျားပြတ်ရွေးကောက်ပွဲမှာလွတ်လပ်တရားမျှတလို့2015ရွေးကောက်ပွဲမှာလွတ်လပ်ပြီးတရားမျှတမယ်လို့ပြောတယ်ဆိုတာကျွန်တော်အမြင်အပြင်တော့အရန်ကလေးဆန်လွန်းတယ်လို့မြင်တယ်။နောက်ပြီးတော့လုံးဝလက်မခံနိုင်။ဟုတ်ကဲ့ပါ။အဲ့တော့ဆရာအနေနဲ့ရောဘယ်လိုသုံးသပ်လို့ရလဲ။ကျွန်တော်ကလေအဲ့ဒီကိုရံမျိုးသိန်းပြောတဲ့ပင်မဲကိစ္စပေါ့ကျွန်တော်တငယ်တယောက်ကသူနေတဲ့ရွာပေါ့သူတပည့်တွေရှိတဲ့ရွာမှာသူအဲ့ရွာတရွာပဲသူဥပမာလေးပြတာပါဟော2010တုန်းကသူအမဲရွေးခံတယ်ရွေးခံတော့တရွာလုံးကသူ့ကိုဝိုင်းထည့်တယ်ဆိုတာတော့သိကြတယ်ထည့်လဲထည့်တယ်ဒါပေမဲ့တရွာလုံးထည့်လိုက်တဲ့မဲတွေမှာနှစ်မဲပဲ valid ဖြစ်တယ်ကျန်တဲ့မဲအားလုံးကိုပယ်လိုက်ပ
ယ်မဲဖြစ်သွားတယ်အဲ့တော့ဒါမျိုးကတနည်းအားမှာဝထူးထူးခြားခြားဖြစ်တာအကျန်တဲ့ဟာလည်းအများကြီးရှိမှာပေါ့ဒါကဖြစ်နိုင်တဲ့အနေအထားကိုပြောတာပါနောက်ဒုတိယအချက်ကဟောကျွန်တော်တို့ rational လုပ်လို့မရအောင်လေ2010တုန်းကလည်းเนาะကျွန်တော်တို့မှားပြီးပြီအော်မှားတယ်လို့တို့လည်းဝန်ခံကြပါ free and fair မဖြစ်ဘူးဆိုတဲ့ဟာဒီကဘာလုံးကနေပြီးတော့ဝိုင်းပြောနေကြတာကျွန်တော်မပြောချင်ပါဘူးဘာကြောင့်လဲဆိုသူများအလုပ်တဲ့အလုပ်ပဲသို့တော်လည်း2012ကတော့ကျွန်တော် fair ဖြစ်ပါတယ် free and fair ဖြစ်တယ်ကျွန်တော်တို့တည်ငြိမ်တဲ့ရွေးကောက်ပွဲလည်းဖြစ်တယ်ဆိုတဲ့ဟာဒါကြောင့်2015မှာလည်းဖြစ်မယ်ဆိုတဲ့ဟာကဒီ logic ကတော့ဟောမမှန်ဘူးလို့ကျွန်တော်သုံးသပ်တာပေါ့ဒါကဘလို့မှမမှန်နိုင်ဘူးလေမှန်စရာလည်းမရှိဘူးဘလို့ပဲစဉ်းစားဒါကြောင့်ပါအဲ့ဒါကြီးကိုယူသုံးတဲ့ logic ကတော့ကျွန်တော်မကြိုက်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဟိုပယ်မဲဆိုတဲ့နေရာမှာအခုကတစိတ်တုံးလေးနဲ့နှိပ်ရမယ်ဆိုတဲ့ခါကျတော့ဒီပြည်သူလူထုကိုပညာပေးတဲ့နေရာမှာပေါ့လေအခက်အခဲတွေရှိနိုင်တယ်လားအဲ့ဒီဥစ္စာပြဿနာရှိနိုင်တယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့စီမှာတခုခုလုပ်တော့မယ်ဆိုရင်လူဟိုဘာလဲတကယ်စဉ်းစားရမှာကဒါကပြိုင်ပွဲပဲဒီဥမာနိုင်ငံရေးပါတီ3ခုဆို3ခု4ခုဆို4ခုပြိုင်ပွဲပဲပြိုင်ပွဲဆိုတာတခုခုလုတ်တိုင်းလုတ်တိုင်းမှာကြီးညှိနှိုင်းပြီးတော့သူတို့သဘောတူညီချက်နဲ့ပါတီတွေပေါ့နော်အမတ်လောင်းတွေအဲ့ဒါကပိုရေးကြီးတယ်ဒါပေမဲ့အခုဖြစ်နေတာအဲ့လိုမဟုတ်ဘူးကော်မရှင်ကသူ့အတူလုတ်ချင်တာသူလုတ်နေတာလုတ်ချင်တာသူလုတ်တော့ခုနကတော့မဲလက်မှတ်မှာဘာအားနှချက်ရှိလဲဆိုတော့တစိုက်လုံးထုမယ်ဆိုတဲ့ကိစ္စကျွန်တော်သေချာကြည့်တယ်အခုသူတို့စင်ပယ်တယ်သူတို့ပြရတာပေါ့ကြည့်တဲ့ခါကျတော့သူက4တောက်လေးလဲလုတ်ထားတယ်4တောက်အကွက်ထဲမှာထည့်ရမယ်ဟိုဆရာတို့ဆိုလဲဟိုနားလဲနိုင်လောက်တယ်အဲ့ဒါကိုကွက်တီပေါ့နော်သေချာနှိမ့်နိုင်ဖို့ဆိုတာကျွန်တော်တို့လိုမျိုးဟိုတန်တန်မာမာလူတော်နည်းနည်းအခက်ခဲရှိနိုင်တယ်ကြီးလက်လူဆိုပိုဆိုးတယ်အဲ့ဒီခါကြရင်ဒီဟာနှိမ့်နိုင်ဖို့ကဘာဖြစ်လို့ကျွန်တော်တို့စဉ်းစားရရိုးရိုးလေးပဲတည်တည်လေးဝိုင်းဝိုင်းလေးဘာလို့လုံးလုံးမရမှာလဲဒီတစိုက်တုံးလေးကိုအဲ့တည်တည်ဝိုင်းဝိုင်းဆိုနှိမ့်ထည့်ရတာလဲလွယ်သားမယ်အကွက်ထဲမှာအဲ့ဒါဒါပေမဲ့အဲ့ဒါတွေ तू မလုပ်ထားဘူးအဲ့ဒါတော်တော်လေးကိုခက်တဲ့အနေအထားဖြစ်တယ်နောက်တစ်ချက်ကလူတွေတန်းစီတဲ့ဇာတ်မှာတချို့နေရာမှာဆိုရင်73ယောက်14ယောက်ရှိတယ်တချို့နေရာမှာ3-4ယောက်ပေါ့နော်အဲ့ဒါကိုဘယ်လိုပုံစံတန်းစီမလဲဆိုတဲ့အဥ္စာလဲပြဿနာရှိတယ်အဲ့တော့သူပယ်မဲလုတ်တဲ့ဖြစ်သွားမဲ့ကိစ္စတွေမှာအပေါ်ဆုံးလူနဲ့အောက်ဆုံးကအမတ်လောင်းကနည်းနည်းသက်သာတယ် तू ကသူ့စီကိုနည်းနည်းလေးဝင်ပြီးတော့အပြင်ပေါင်းကိုချော်သွားရင်လည်း तू ကဒီမဲကို तू ကရမှာဂျားထဲမှာပြဿနာရှိတာဂျားတွေကိုရောက်နေမဲ့အမတ်လောင်းတွေကဒုက္ခရောက်နေမယ်သူ့စီမှာရောက်တယ်လို့ကိုယ့်စီမှာရောက်တယ်လို့ပယ်မဲတွေကပုံများနေမယ်အဲ့လိုကန်ကြမာတွေကလည်းမတူဘူးအဲ့တော့ဒါတွေကိုဘယ်လိုစီမလဲကော်မရှင်က तू ကတိတိကျကျပုံမှန်လေးလေးပြောပြီးတော့မှဒီအစီအစဉ်တွေ तू လုပ်ဖို့လိုတယ်အဲ့လိုမလုပ်ဘူးဆိုရင်အဲ့ဒါမှမျက်နှာသာပေးမှုတွေပယ်မဲကိစ္စတွေကအများကြီးဖြစ်သွားနိုင်တယ်ဆိုတော့ဒါဒီလုတ်တဲ့ဥစ္စာက तू ကပဲ तू က तू လုတ်နေတာနဲ့စာရင်တကယ်ဖြစ်တင်တာကတကယ်ပြိုင်ပွဲဝင်မဲ့ဥမာပြီးခိုင်ပြိုးရှိတယ် NLD ရှိတယ်တခြားသောဒီကြီးတဲ့ပါတီကြီးတွေခေါ်ပြီးတော့မှဒီကိစ္စဆိုကျွန်တော်တို့လို့လုတ်မယ်အဆင်ပြေနိုင်သလားအဲ့လိုညှိနှိုင်းပြီးလုတ်သွားရင်တော့ပို့ပြီးတော့ကောင်းမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါငိုနောက်ဆုံးအနေနဲ့ပေါ့နော်ဒီပယ်မဲတွေလည်းကျွန်တော်တို့ဆွေးနွေးပြီးသွားပြီပေါ့နိဒီနောက်ဆုံးအနေနဲ့ကျွန်တော်တို့ဒီလာမဲ့ရွေးကောက်ပွဲမှာပေါ့နော်ဒီမဲဆန္ဒရှင်တွေရဲ့ဒီသူတို့တကယ်ဖြစ်စေခြင်းနဲ့ဆန္ဒပေါ့လေတကယ်ပဲပေါ်ထွန်းလာမှာလားဒီမိုကရေစီလမ်းကြောင်းကိုသွားမဲ့ဒီအရေးပါတဲ့ဒီရွေးကောက်ပွဲရဲ့အောင်မြင်လွတ်လပ်ပြီးတော့ဟိုမျှညံ့တာပေါ့နော်အောင်မြင်အထမြောက်ဆောင်ရွက်သွားနိုင်နေပြီလို့ဘယ်လိုများသုံးသပ်လို့ရပါလဲရှင်ကျွန်တော်မြင်ကတော့ကျွန်တော်ခုနဆွေးနွေးခဲ့တယ်လို့ပေါ့ပြည်တော်စုရွေးကောက်ပွဲကော်မရှင်နဲ့နောက်ကော်မရှင်အဖွဲ့အစည်းအဆင့်ဆင့်အဲ့ဒီမှာလည်းပဲခုနပြောသလိုဒီအစိုးရအရာရှိကြီးတွေနဲ့တပ်မတော်အငြင်းစားအရာရှိတွေကအသာစီးယူထားတယ်နောက်အရေးကြီးတဲ့နေရာတွေကိုယူထားတယ်အဲ့ဒီအခါကျတော့အဲ့ဒီလိုအခြေအနေကြီးအောက်မှာလုံးမဲ့เนาะ2015ရွေးကောက်ပွဲဟာကျွန်တော်အမြင်အားဖြင့်မြန်မာပြည်သူလူထုအများစုရဲ့စန္ဒသဘောထားအမှန်ကိုကိုစားပြုနိုင်ခြင်းအပိုင်းမှာအရန်ကိုအားနည်းလိမ့်မယ်လို့ကျွန်တော်ကယုံကြည်တယ်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီရွေးကောက်ပွဲအလွန်မှာဖြစ်ပေါ်လာမဲ့အစိုးရတွေလွှတ်တော်တွေဟာလည်းပဲမြန်မာပြည်သူလူထုစန္ဒမြန်မာပြည်သူလူအများစုရဲ့စန္ဒနဲ့ကိုက်ညီဖို့လားလာနေတယ်လို့ကျွန်တော်ကမြင်တယ်ဟုတ်ကဲ့ပါဒီနေ့ပါဝင်ဆွေးနွေးပေးတဲ့ဒေါက်တာခေမောင်ညိုဆရာဦးစီသူအာမင်းနဲ့ဒေါက်တာရန်မျိုးသိန်းတို့ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကျွန်တော်လည်းကျေးဇူးတင်ပါတယ်အခုရွေးကောက်ပွဲသတင်းချင်းချုပ်ကိုတင်ပြပေးပါမယ်လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ့်အထွေရွေးကောက်ပွဲဟာမြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်သမန်းမှတ်တိုင်တစ်ခုဖြစ်တယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဘန်ကီမွန်းကပြောကြားလိုက်ပါတယ်ဒီလာမဲ့ရွေးကောက်ပွဲဟာတကယ့်ကိုအရေးပါတဲ့အတွက်မြန်မာလူမှုအဖွဲ့အစည်းတစ်ခုလုံးမှလည်းတာဝန်ရှိတယ်လို့ကုလသမဂ္ဂအတွေ့ရမှုချုပ်ဘန်ကီမွန်းကမြန်မာရေးပူပေါင်းဆောင်ရွက်မှုကုလသမဂ္ဂမဟာမိတ်အဖွဲ့နဲ့တည်ထက်တွေ့ဆုံရမှာပြောဆိုလိုက်တာဖြစ်ပါတယ်ရှင်။ဒ
ီကနေ့ညနေအတွက် VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်အသစ်ကိုတိုက်ရိုက်ချုပ်လင်းပေးပြီးတော့နောက်တစ်နေ့အစီအစဉ်အသစ်ပဲပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လင်းပေးနေတာဖြစ်ပါတယ် VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်ချမ်းမြေကြပါစေရှင်